ကျေးဇူးတော်ငါလူရှင်တော်ကြီးများကအငြင်းရင်လို့ထွက်လာတဲ့ခါမှာအတန်ကောင်းဒီမကောင်းဒီအသာထားเนาะရုပ်ချောဒီမချောဒီအသာထားမှန်ပါဗျာခိုးနောက်တပြန်ဒွေကျိုးလေးကျိုးတန်ကျိုးလို့ဆိုရပါတယ်ခင်ဗျာဟုတ်ကဲ့ဒါကြောင့်မလို့ကျွန်တော်တို့ကိုငင်းညံတိဆိုသွားတာကတော့ရှင်းစရာဆရာကြီးများကို ဥစွာကတော့ခြင်းပါပဲဗျာဟုတ်ပါဘူးဟုတ်ကဲ့တန်ကျိုးခွန်းတော်ဆိုတော့ဟိုတုန်းကရှင်းပညာရှိသူရှင်ကြီးများကတန်ကျိုးခွန်းတော်ကိုစတိုးလေးရှိကြဟုတ်ကဲ့ခင်ဗျာဒါကြောင့်တန်ကျိုးခွန်းတော်ကိုစူပါပါတယ်မမဒီနေ့ကျွန်တော်တို့မျိုးဆက်တဲ့လူငယ်များရဲ့ကြိုးစားပန်းစားတည်ဆုံနေတဲ့ခင်ပါဗျာပြေတော့ဘယ်လိုများတည်ဆုံလဲဆိုတာနားဆင်ရသေးလားကြားရတယ်ဟေးအားလို့ရခေတ်ကိုရောက်လာပြီလေ
ชิมัวญีตรีพวกนี้ล้วนเดียวครับเนี่ยมิงลาชื่อเฉิงคําว่ามิงลาชื่อปริตัจีเนี่ยชิมัวญีตรีพวกนี้นิตตาปองกูโลนิตตาเกสัจจะบาบีครับอเนกันวงว่าเลยเจนเราอยู่ปัญญานี้โกเราอยู่มาเปลี่ยนเลยสุจุกะยะฮอดถ้ามาพี่สุจุกะเลยตัวเจตุติมาเลยไล่ๆเลยว่าเนี่ยวันตาโกอยู่เนี่ยครับเนี่ยวันตาเดียวครับชิมัวญีตรีพวกนี้โอ้ตะแค้เนี่ยอาปิจาเนี่ยตัวเลย ยินเนี่ยมาไต่ไม่ใช่วางเหยาะปีจิพี่อ่ะครับเนี่ยครับเนี่ยมีเนี่ยยีโกมอนมาตะฤยลูกปัญญาลูกอาลีลูกพี่พี่ว่าพี่เนี่ยอติมาพี่อาเปชี้ญาติด้วยยินเนี่ยมาไล่ๆเลเลเจซุอุปการะติชีมาเจ้าปริตานะสกาสุบะครับเนี่ยหอบป่ะพี่มันได้ครับเนี่ยไงเนาะอิจิเกจีเนี่ยก็เลยสิมันเนี่ยสีนาลีเนี่ยลั่นญูปุริไปล่ะแกจ้ะแล้วเจ้าเหยาะฤยอิจิใจมอจีเฮ้ลูกปอถั่วลายะก็สั่น อันนี้จะคิดสันติลายาบีล่ะโอเคครับสันติลายเนี่ยอันนี้ทำไมเจ้ามาชื่อมัวตะเบียนตะเดงกองนี่ตีบ่าวมาพี่โฮโฮจ่อแก่บ่าวพี่สุริยะเจ้าจีญามองนี่ขัดจังสุริยะล่ะนะเสียไม่ยาสิล่ะกูเอ้ยเสียชื่อเสียว่าเนาะอนุลาสิงหามาอยู่บ่าวอันนี้ทำไมมหาโอพอชื่อมัวตะเบียนตะเดงเยล่ะตุมยาทีนี่มาโลโฮโฮจ่อ มามาย่าอ๋ออันนี้ทำไมสิอาจารย์ยาวเฮ้ยจะหาชาเกลือดาวลีอ๋อมาเปียยี่เศร้าเนี่ยเขาเศร้ายามาเปียยี่เศร้าเนี่ยเขาเศร้ายามเยซูบาลอ๋อ เจสุวานอ่ะตัวทูอาชีญญอโลอ่ะตัวทูอาชีญญอโลอ่ะตัวทูอาชีญญอโลอ่ะยังกูสิงกูสิงนี่แหละชิเสียแหละทีเนี่ยนิดาสั่นเลยจ้ะเบหิซออเดยองโกเบหิซอ เวหิสาเอาใจเจ้าโอ้ขมยาต้องสู้ช่วยท่าจะนำย้ายสีระดาตะกาจำมาอยู่ฉันตาเราอยู่จะมาสิขีมยาอะมยาอะ
ยังไม่ได้คนเดียวก็งาดีมาตุ้นอยู่ตอนนี้เลยเนี่ยไม่พอพี่ละต้องเยอะสิคนนี้เนี่ยมาวันชีนี่เลยอุ้ยเดี๋ยวเท่าเชื่อมเลยคุณลูกนี่เชื่อมเลยนี่เชื่อมเลยแต่ข้างนี้สูงเยอะเลยกูเอ๋ล่ะบอกขนาดนี้อ่ะแม่ล่ะนี่มันล่ะอู้ดิเลยงาล่ะว่ะเนี่ยนี่ป่ะเนี่ยมันมาล่ะงาล่ะป่ะดีแต่อยู่แต่จริงเนาะงาก็ไม่ล่ะกูรู้ทีญามาเว้ยงาล่ะป่ะก็ขันษาจริงงาดีแต่อยู่ๆจริงไม่อยากซาโอซาควยอเป้เซออยู่ล่ะพี่รอ900คนนี้เช็ดปิ้วซาตอกพี่ตะเซ้งๆจริงมาตะยี้ๆล่ะดิอลาเมียวซาโอซาควย900คนนี้เช็ดปิ้วพี่รอตะเซ้งๆจริงมาตะยี้ๆจริงเนี่ยจောက်เสียก็งาคนนี้ยกมาดูย้อนอยู่ล่ะไม่มีอูล่ะไม่มีกูก้องจ๋อเอ๋วันจีเอ๋ชิซงตะเคียนมาอีมาตะเคียนมาอีเนี่ยแม่งมาอีเดียวดูนะตะเคียนมาอียอกจ้าอีบ่กูแท้ๆเอ๋เตียวมาอีเอ๋กะละมาอีสุดจะกันเนี่ยมายอกะละมาอีกันตาแม่อย่างนี้ญูจ้อกว่าอะไรล่ะซิซงตะเคียนกูเชื่อรู้ဝမ်းချိဝမ်းချိမင်းနဲ့ရက်ခွက်တည်းမသွားရောခလေးတွေရှိတယ်ကိုဝမ်းချိုရယ်စားရမှာမင်းနာမည်ရေးတာငါတော့ဝမ်းချိုပဲရေးတာဝမ်းချိုဝမ်းချိဝမ်းချိတွေ့ထို့ကတိရေးချဝမ်းချိစလုံးပေါင်းလည်းမတက်ဘူးလားမင်းကညီမသားကိုညီမဒီမျိုးတွေပြီးညီမသားကောင်ကိုတက်လာပါပါဂျီလုံးပြောပြအောင်ပြောတယ်စလုံးပေါင်းဆိုရရေးကြီးတယ်ညီမတတ်ဖို့တန်ညို့ဆိုအမှောင်ရွတ်တယ်အဝေးထို့ကတိကွာဆိုရကိုးကတိရေးချကာအားတော့ငေပတာအုပ်ကော်ဖီမိကွေကောင်ကိုကွေကောင်ကိုကော်ဖီမိနဲ့ကော်ဖီကွေကောင်နဲ့ဈေးကြီးအတူတူပဲကွာမင်းဒီစားလည်းမတတ်ပဲနဲ့အဲ့ဒါမတတ်တင်တို့ရကောင်ရေနိုင်ငံရေးတည်တဲ့နေနာစားနေလို့ဒီစားကစီငန်းပြရေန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 ေငန်းပြရေမမသိကဲငန်းပြရေတို့ရေဟုတ်ဒီကောင်ရေဟုတ်တယ်ပြောတာအချစ်ရေစကြဝဠာအနန္တအတွက်မှာနေထိုင်ကြကုန်သောဟဲ့လူတတော်ကားလုံးဘေးရန်ကြောက်ကြဆင်းရဲကင်းကြပါစေမေတ္တာဘုရားလည်းလားချမ်းသာကိုယ်စိတ်မြဲတော်မူကြပါစေလို့ရှုမောအညိမ့်ကလေးကမှဆင်းရဲစုတော်ပြရဗျာအဝေယာဓိကမေတ္တာများပို့သားပါလေခင်ဗျာဆောရာအောက်ပြတော်မူကြပါသောဟုတ်ကဲ့ပြည့်စုံရှင်ပြည့်တတ်တော်မင်းများအစဉ်အမြဲကိုကျွန်တော်တို့ကကားတော်ထားပါလေနမောရှိပါအနန္တအနန္တ၅ပါးဆိုတာရှိပါလေနန္တအနန္တ၅ပါးပဲရှိတယ်၅ပါးဘုရားတရားသံဃာမိဘဆရာဟုတ်ကဲ့ကျွန်တော်တို့ရဲ့အမှုပညာသမားမှာအနန္တအနန္တ၆ပါးရှိပါလေအဖဲကြောင့်သို့တော့ဘုရားတရားသံဃာမိဘဆရာကျေးဇူးရှင်ပြိဋ္ဌတော်မင်းများပါခင်ဗျာတန်ဖိုးရှိတယ်ဗျာဒါကြောင့်မလို့ကျေးဇူးရှင်များနဲ့တိုင်းနဲ့ထားပြီးတော့ယိုတင်လေးစားစွာဖြင့်အမှုပညာတော်ဝန်ကိုဆက်လက်ထမ်းဆောင်သွားမယ်ဆိုတဲ့အကြောင်းကိုဒီညမှာခရင်ကောင်းပိုင်းနဲ့ကျုမောအမြင့်ရဲ့ရွှေမင်းသမီးကြောင့်လေးများဆိုတာကတာလေးတွေမြည်လို့မြည်လို့ဆိုမယ်ကမှဆိုတာအမိန့်တော်ရှိပါအောင်လားကိုကောင်းကျော်ရေကောင်းလိုက်တာဗျာတန်ဖိုးရှိပါဗျာဟုတ်ကဲ့ဗျာလူလိမ္မာမွေးတဲ့သားသမီးတွေနှုတ်ွက်စကားတော့ဆက်ရင်ကြီးသိမှုတယ်ဟုတ်တယ်ဗျာလူလိမ္မာမွေးတော့ရင်ပါတယ်လူမိုက်ကမိုးတဲ့သားသမီးကျတော့နှခမ်းနေနေ။ဟဲ့ဟဲ့ငါတို့လည်းဆိုရတယ်ကွာငါတို့လည်းဆိုရတယ်။ငါလည်းပါပါရဲ့ကွာ။ကဲဝေကျော်လင်းနေကြတာအငြိမ်ငန်းကဏ္ဍ။ဟုတ်ပါဗျာ။ကျွန်တော်လူငယ်လေးတွေမျိုးသက်သက်လူငယ်လေးတွေအမှုပညာရဲ့သမိုင်းကြောင်းကိုတောင်းထမ်းဆောင်အောင်မယ်လားဗျာ။ဟုတ်ကဲ့ဗျာ။အဲ့တော့အပြောလေးတွေကိုရှော့ပြီးလောအားလေးတွေသက်သက်ပြကြပါစို့လား။အချိုကြိုက်တဲ့ခါမှာအချိုကျွေးရမယ်ဟုတ်ကဲ့အချိုကြိုက်တဲ့ခါမှာအချင်းကျွေးရင်လေးပြီးတော့ဘဝင်မေးစရာဖြစ်တယ်ပါဗျာမှန်ပါဗျာမဟုတ်တယ်ကွာဇလုံးနဲ့ခလုတ်တိုက်ဘူးကဲတော့ကိုကကိုထက်တဲ့ရေနောက်ကမင်းသမီးကျော်လေးရဲ့အဆိုကလေးကိုကြားချင်ပြီလားဗျာဟုတ်ကဲ့ဆောင်းစရပါဘုံမင်းနဲ့တံမြေကတရှင်ပြော်ကင်းဆန်ရနတ်နတ်တို့ကြတနာကိုထော်တွင်အပ်ပါတော့ဟောဒီနေရဟောဒီနေရကြီးမှာဖြစ်ကြီးကြီးကြာကြာကိုမှတ်ထားတယ်နော်ကျွန်တော်ကပြရတယ်ဘွယ်ရရှိမှာအရင်တည်းကဘွယ်ကြီးအရင်ကဆိုရင်စုံကြီးရတာတက်ရှိရှာတစ်ခါရှိပါပြီဗျာအမှားလိုပြောပါကွာကပြရရှိတာခလေးကြီးကိုတင်းတင်ပါလေဒါတို့ရဲ့ပြင်းစအစ်မှန်နေတယ်ဩကတော့ပါလေခလေးကြီးကတော့ပါလေခွဲကလူကြီးတွေကတော့မှလူကြီးတွေကမကြည့်ကြောက်တော့ရတယ်ခလေးကြီးကတော့ရတယ်အဲ့တော့မှဟာတို့ရှိမှာအရင်မသိမရှိဒီခလေးတွေကပြေးဘူးပြန်သွားရင်တော့ရင်းကြရည်ပြောပြီးတကြလုံးမိုးလျောက်ကြီးနေကြမှာဟဲ့ပဲဒီလိုလေးတော်တိုံနဲ့ပန်းပြခိုင်းတယ်ပြီးနောက်ပါသတော်ရုပ်ကိုခေါ်ထုတ်ပါအောင်နွားမြဲလို့ရေးเดี๋ยวนี้ไม่นอนเลยพี่เนี่ยนอนน้อยได้ดูเว้ยกว่าอารมณ์เนี่ยล่ะนี่เนาะมันาล้วนเลยจ้ะบ่อ๋อบาพี่รู้แล้วสรุปเบ็ดสิมั้ยเลยกว่าไม่ได้ยินเลยไม่เจอเลยบ่กว่าเนี่ยล่ะก็ล่ะว่าจะเจอล่ะว่าเกี่ยวเพชรชื่อบาพี่รู้แล้วสรุปไม่ดีกว่าเลยအဲ့ဒါမင်းကလည်းအားပေးကြပါဦးလို့ဘယ်ငန်းကြမရှိတော့ညလေတညတဲ့ငါသီးသားပဲဟိုကမွေးငန်းတဲ့အမြင်ကလို့ပြောတာဘယ်လိုဖြစ်လိုက်လဲညောင်ချင်းတယောက်တစ်ခုစကားများလားဘယ်လိုဖြစ်လိုက်လဲမမွေးငန်းတဲ့ဘက်ဘယ်လောက်လို့အစိတ်ပြ30ထားဆိုတော့မလျှော့ဘူးတဲ့
ยะเมียกูไปเนี่ยนี่ตัวชอบมะล่ะวินน่ะตาออกมาบ่เมียอะไรมวยงาเด้เมยเมยน่ะบ่ล่ะตะบ่อเมยไอ้มวยงาเด้ยะงาตัวสึกก็น้าถองแน่ไปเลยมวยงาวยซ้อพี่ล่ะหิ้งๆตองน่ะบ่มาบ่เปียวกูอ่ะตะบ่กาวน่ะมวยงาบ่ไปอยู่ดิหิ้งๆกูมาตองแล้วพี่มาเลยเอ้ไอ้มวยงาจะมาเมียเนี่ยตะบ่กาวน่ะเมียมาเลยมวยงาใช่ล่ะเมียบ่มาเล่นแท้เลยมาเล่นหน้าที่เนี่ยเหรอมวยถ้าจะงามเนี่ยตะใจก็เต็มมาเลยตกเลยไม่เปียว
ก็ล่ะเสียเรื่องก็ยอมอ่ะเสียเรื่องอ่ะคุยไม่ไหวพี่ๆเลยอ่ะทําไมพี่เลยไม่เชื่อดูถ้าเลยดูดิพันธุ์น่ะสรุปเมมมันเอาทรัพย์พี่เลยแชร์ด้วยไงงาเราไม่ตรงนึกเนี่ยว่าพ่อก็ไม่ได้อย่างพ่อก็ไม่ได้อย่างมีก็ไม่ได้ที่เดียวกว่าไม่เจอไม่ได้ที่เดียวไม่ได้ที่เดียวสรุปไม่รู้หาเบื่อล่ะกูไม่ติดมันน่ะไม่ได้ที่เดียวสรุปเสียงเดียวโอ้จริงๆมาจริงๆมาสิเนี่ยจะขอตาเราแท้ถ้าเสียตาเราแท้บาละกองน่ะไม่เอาเ
ညီလေးတို့အဲ့ဒါဟုတ်လောက်တယ်စောစောတုန်းကပွားမထွက်ခင်တုန်းကဟိုးပဲထောင်လာမှာအမကြီးသုံးယောက်ဒုံညီလေးကိုမာပြီးတော့ငရဲကြီးနေကြတာရှေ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 နေနေတော့ဗျာငရဲကြီးရမဘူးဟာအဲ့ဒါဘာဖြစ်တာလဲတို့စူးမဝဝဲမှာအင်အားဘလောက်ရှိဆိုလူကိုလာကြီးနေတာဘလို့ကြီးလဲတို့ရှီယောက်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 ငါတော့အများကြီးကိုရှီယောက်တဲ့ကြီးရမှာဆိုစိတ်ဆုံးငါခဲနဲ့ကောက်ပေါ်တော့အဲ့တော့မှသုံးသက်ကြီးသွားတယ်ဘလို့ကြီးတော့ဆက်တက်မဲအဲ့တော့နောက်ကမလာတော့ဒေါ်ကြီးတယောက်ကအင်္ဂလိပ်လိုပြောသွားတယ်ဘယ်လိုပြောသွားလဲ What the what ဘာတော့ဘာတော့ပါလားဒီမှာရောက်ရဲကျွန်တော်တို့ဘာမှစားရလူသိမရှိဘူးလူသိမရှိဘူးတော့တမိတဲ့ဖာအားလုံးကျွန်တော်တို့အားလုံးစင်ပြေတယ်စားရတော့ရလဲအမှန်ကောင်းတယ်အရသာလည်းရှိရဲ့သဘောလည်းကောင်းကြတယ်ဗျာအားကြီးကျွေးရဆိုလို့ရှိရင်ကျွန်တော်စားနှလုံးလုံးလုံးနဲ့အယူကြီးမဟုတ်ပါဘူးသားတွေသားတွေသားတွေအသားတွေကောင်းကောင်းမပြောပါစားတယ်လည်းအဆင်ပြေပဲကျွေးတယ်မွေးတယ်အန်ဒီတွေမှလည်းသဘောကောင်းတယ်ကျွေးတယ်မွေးတယ်လူတွေမုံဟင်းနေရပါသဘောကောင်းတာဟင်းနေရပါသဘောကောင်းဟုတ်တယ်လေဟင်းနေရလို့ညာနေကြည့်ရဟင်းနေရစိုးလို့ဟာဟင်းနေဩဘာလဲကျက်သားလေးလည်းပါတယ်ဘူးသီးလေးလည်းပါတယ်ပြီးတော့အချင်းလေးလည်းပါတယ်ပြီးတော့ငပီတောင်းငေသီးဆက်ဆက်လေးလည်းပါတယ်အတို့မျိုးသခွားသီးလိုပဲရည်ချင်လို့လည်းပါသေးတယ်ဟုတ်ပါရဲ့ပါတယ်ငါသမင်းစားမဆိုသမုန်းစားမှထိုင်းတာဟင်းနေရထားလို့မှသဘောကောင်းတာကျက်သားရင်လည်းသူ့ကိုရင်စားပါတယ်သဘောကောင်းတာငပီတောင်းလည်းသူ့ကိုရင်ပြီးတော့မှကျွန်တော်ဆက်တယ်ဗျာမဘူးသေးလေးကျွန်တော်ရင်တော့စားပါဗျာတဲ့ဟင်းနေရပါဟင်းနေရမယ်သဘောကောင်းတော့ခင်းနေထားရံပြစ်ကိုသူ့စားပါကိုစားပါသူ့ဘာကိုစားမရံပြစ်ကိုကြောက်ဟင်းနေပြစ်ကိုဟာငါမပြီးဘူးသူတက်ထဲရေဘောမိုင်းကိုခေါ်အကုန်လုံးဖမ်းချုပ်ပြီးတော့မှခါတယ်အချုပ်တဲသွင်းထားလိုက်ရအဲ့လိုပါတော်သေးရအဲ့အဲ့ဒီမှာအချုပ်တဲရောက်မှဒီကောင်ကကြောင်းတော့ရံစားဟာမရံပြစ်တယ်လေအဲ့မှာအဲ့မှာဝီခွန်ခွီခွန်နဲ့ရံပြစ်ကြတာထဲမှာဖြစ်ကုန်တာထဲမှာအဲ့ဒီမှာတတိကောင်းတဲ့ကောင်ကဘူးသီးဟင်းဟုတ်တယ်ဗျာဘယ်ကနေဘလို့ဆက်တဲ့ရံလို့ကဒီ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 အဲ့ဒီမှာချောင်းသမားကျက်သားဟင်းဆီကနေထောင်းပေါ်ပြီးဘသူ့မှာဘုံကိုတော်တော်ပြေးရဆွတ်နေဆွတ်နေတာပါအဲ့ဘုတ်ကနေဆွတ်ခနဲ့ခုံချင်းဟမ်အဲ့ဒီမှာတောင်းဦးကြည့်တာဟုတ်ကောပဲရီချင်းပဲရီချင်းတော်တော်တောင်းဦးကြည့်တယ်မဖြစ်ဘူးဆီကနေပြီးထောင်းပေါ်ပြီးနောက်ကနေအေးစိလိုက်တော့မလိုက်ဘူးဗျာထောင်းတစ်ခေါက်မှာတန်လာတန်လာနဲ့ကြီးလေးခိုးနေတာငါတို့တော့ဖြတ်ချပြလိုက်ရအဲ့ဒီမှာမရိုင်းနဲ့အဲ့ရောက်ငပီထောင်းမပြိုင်နဲ့ကောတော်တော်ကိုမပြိုင်ပါလေကွာကောင်းနေတော့တာအေးစစ်တော့မတော်ဘူးကငါထောင်းကမိနဲ့မြေတော့ငါပူးတာလေးတွေကလေစိမ့်နေရတယ်ကွာလေဆိုပါလေကားကတော့ပါတကယ်ပြောတာပါအမှန်လည်းမသိဘူးဘာဖြစ်လို့လဲဆိုတော့မသိဘူးပေါ့လေစိတ်ကရှည်လာပြီနော်တိုးလာပြီစောင်းနေကွာအေးဝေးငါကြမ်းရဲ့ဈေးတဲ့ကြောင့်မပြောဘူး။ဘယ်ရောက်သွားတာလဲ။ဟာငါဈေးရတော့ငါဝိုင်းပြီးတော့ရှာထုတ်ရတာ။ဘယ်ကောင်မလေးတွေကချိန်ဝင်ရ။ချိန်ကြီးရရှာရတဲ့အလေးရနေရောအုတ်ခမ်းနဲ့လိုက်မထူဘူးလား။ငါလည်းမရောတိုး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 နဲ့ပြီလား။ဘာတွေပြောနေရ။တိုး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 နဲ့။အေးဘာတွေပြောနေရ။တိုးတိုးတိုးတော့ငါလည်းမကြဘူး။ပြောပါလေဟန်ကောင်မလေးတဲ့ဈေးထဲမှာစက္ကသခိုးဝင်လာပြီ။ဘာဖြစ်လို့လဲဆိုတော့မသိမလဲကွာ။ဟုတ်ပါဒါရရတတ်တာပြောနေနေမကောင်းပါဘူးသူမဟိကောင်လေးကဇော့ဟဲ့ခင်ဗျာဇော့လည်းကြအောင်လားရှင်မွာကြီးနေကောင်ဆိုပြကြရမယ်လားရှင်မွာဆွေဝင်တဲ့နာမည်ပြောင်းလာတယ်ဟုတ်တယ်ဗျာနော်ဒီကကဓမ္မအခွေတို့ကဇာကြီးလေးဇာကြီးလေးဒုတိယခွေမှာကျတော့ရှင်မွာရွှေရီဝင်းဘောင်းဆောင်မင်းသမီးပထမခွေမှာတော့ခင်တီတာထက်ခင်တီတာထက်ဒုတိယခွေကျတော့တခုမြတ်တီတာဟုတ်ကဲ့ဒီနုံကကျွန်တော်ပထမခွေမှန်ကကျွန်တော်နာမည်မောင်ညင်းညံဟုတ်ကဲ့အခုနာမည်ပြောင်းလာတယ်ပြောင်းလာတယ်ရီဝေယံဒ
ဘယ်တော့ဆုံးသွားလဲကြားပြီဘာလို့ဆုံးသွားလဲဟာဆုံးသွားမှန်းလေဒီမကောင်းမအောင်စမကောင်းလေးရဆုံးငါဆုံးပြီသူတို့သူများရေဝဲရရေဝဲဒီကလူမင်းကပါပြောလူမင်းရက်ကလည်းရှိတာခေါင်းနဲ့တော့မဆန်းလောက်ဘူးညချင်တော့ခေါင်းလာတော့ဘာလို့လဲအကြီးလေးရေညရှင်မကြီးတွေကဘေးတမတူနေဆောင်လာကြပါပြီဟုတ်ပါတယ်ဆောင်ကြမယ်ပထမအခုထွက်လာကလေးကဘေးတမရှင်မရှင်မကြီးတွေဘယ်ယူခင်ညာကြီးကမွန်တော်တွေအားကျိုးမှန်တဲ့ကြိုးစားခဲ့တာပြောထင်နေမှာပဲဟုတ်ကဲ့ခင်ဗျာဘေးတမတို့အခုမြေတရက်ခံပါတယ်ကျွန်တော်တို့ခါတလူရှင်တော်များထွက်လာပြီဆိုကျွန်တော်တို့ထွက်လာပြီဒီကောင်းလေးရည်စရာပြောတော့မှာပဲဆိုဘေးတကသိထားပြီးသားကျွန်တော်တို့လည်းထွက်လာရည်စရာပဲပြောရမယ်လို့ဒါပေမဲ့ကောင်းနာမွန်နာလေးပြောရတာဒီပရိကံပြောတယ်ဆိုဒီတစ်ချိန်လေးရှိပါတယ်ဟုတ်ကဲ့ဗျာဒီတစ်ချိန်လေးမှာကျွန်တော်တို့ကတန်ကိုးရှိတဲ့စကားလေးကောင်းရမွန်ရစကားဒီအချိန်မပြောရတော့ပထမခွေမှာကျွန်တော်တို့ပြက်လုံးနေပြက်ခဲ့ကြအမှုပညာညီခိုးတွေလူငယ်လေးလည်းဖြစ်တဲ့အတွက်ရှင်းလုံးကလူရှင်တော်ကြီးချမှတ်ခဲ့တဲ့အနှစ်သမစီရိုးရာလည်းကျွန်တော်တို့ကမပြောက်စေရအောင်ထင်းနေရမှာကျွန်တော်တို့ဝတရခစ်ကိုလည်းရေမောင်တက်ပြီးလက်ချေတက်လို့မရပါဘူးခင်ဗျာဟုတ်ကဲ့ခင်ဗျာဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်တည်ကြီးကိုတည်ဆောက်တဲ့နေရာမှာအမှုပညာလူအားနဲ့တတတအားအုတ်တချက်တဲတဲ့ဝိပမာတာဝန်ထမ်းရမှာတို့မြဲတာဝန်ဟုတ်လားပထမခွေးပါဆိုကျွန်တော်ကြောညာပြက်လုံးလေးတွေတက်ခဲ့ကြတက်ခဲ့တဲ့ကြောညာပြက်လုံးဆိုတာဒါပေးတယ်တိပီးသားပြက်လုံးတိပီးသားကြောညာတချင်းတွေကိုကျွန်တော်တို့ရည်စရာပြန်လုံးမှာဒါရည်စရာကောင်းတာဟုတ်တယ်မတိသေးတဲ့တချင်းကိုကျွန်တော်တို့ရည်စရာလုံးပေးတယ်ရည်ရမှာဟုတ်ပြင်းစရာကြီးဖြစ်သွားမှာဟုတ်ကဲ့အဲ့တော့ပေးတယ်များတိပီးသားအကြောင်းအရာကလေးတွေတိပီးသားတချင်းကလေးတွေကြောညာလေးတွေကိုကျွန်တော်တို့ပြက်လုံးလုံးလို့ပေးတယ်များရည်ရဟုတ်ဒီနေ့ညလည်းကျွန်တော်ဟာသကြီးကိုတွေကပရိသတ်များတိပိဒါအကြောင်းအရာလေးတွေယူပါလေဟုတ်ကဲ့မတိသေးတာမပါသေးရဘူးဟုတ်ကဲ့တိပိဒါအကြောင်းအရာလေးတွေကိုဒီဘက်ကျွန်တော်တို့ညီကိုတွေကဟာသပြင်ပြီးရွှင်သောပြင်နဲ့ရည်စရာအဖြစ်ကျွန်တော်တို့ကဖြောပြီးတည်ဆဲတဲ့အခါမှာကျွန်တော်တို့ညီကိုတွေပေါ်မှာခွင့်လို့နားလည်ပေးရပါလို့နော်ပထမခွေတို့ထက်တဲ့မို့ဦးလို့ဒီနန္ဒာနန္ဒာလိုင်းတို့အိန္ဒာကျော်စင်းတို့စမနန္ဒာတို့ဒီသူတို့ရဲ့ကြော်ညာတွေကိုကျွန်တော်တို့ကရည်စရာတင်လို့လုပ်တယ်သူတို့ကကျွန်တော်တို့အပြစ်မမြင်ဘူးဩငါတို့ကျော်ညာလေးနဲ့ရည်စရာပြလုံးလေးလုပ်တယ်ရည်ရတယ်ဟဲ့ကျွန်တော်နဲ့တွေ့တဲ့အခါမှာအုံငင်းညာလို့ဖွဲ့ရကြီးမွားဖွဲ့ရရည်စရာပြလုံးလေးသူတို့ကျော်နေပြတာအញ្ញန်ရည်ရတာပဲအားပိစကားပြောကြတဲ့အတွက်အင်မတန်အားတက်အခုလည်းဆက်လက်ပြီးပိစက်များဟုကျွန်တော်တို့ကတိပိစက်အကြောင်းညာလေးတွေကိုပြထမှတ်ပြီးရည်စရာပြလုံးအတွက်ထောက်ပြတိစက်မှဖြစ်တယ်ဒါကြောင့်ကျွန်တော်တို့ညီကိုတို့မှာအပြစ်တော်မမြင်ကြပါနဲ့လို့ပြတဲ့ခါရင်ရှုပ်ကအညစ်အကြေးကိုစတင်ကြသူတို့ရှိရေပြောလဲဆောင်းသွားကြပါပြီအော်ပါရင်လည်းမြန်မြန်ကားဖို့ကျွန်တော်တို့မုံလုံးလေးလုံးရုံတော်မင်္ဂလာကြီးနဲ့အတူအဲ့မလဲမိုးလုံးလေးအပေါ်မှာဗာမိုးထားတယ်လို့ဘာမှမရှိဘူးငါအပေါ်မှာသွတ်တွေမိုးထားတယ်မလဲဟာသွတ်မှမရှိဘူးအပေါ်မှာမှန်နေမိုးထားတာအပေါ်မှာမှန်လည်းမပါဘူးအဲ့ကဲအပေါ်ရည်နဲ့မြန်မြန်ကြီးကတော်မူကြပါစို့ဗျာရှင်ကညင်းနေဖွဲရှင်နေမိရွေလေးရှင်ယွင်းရှင်ယွင်းပြင်းမဟီတွင်းမှနေကြီးလို့နေမဲ့ရှင်ယွင်းလေးရဲ့မြို့ပညာခေပေကညုံလေးဆောင်တယ်ဗျာခိုင်ပညာရှင်မဟာရံကိုစိန်မိုးစစ်ဟုတ်ကဲ့စန္ဒီယားမောင်ကြီးခိုင်ရှုမွားခေပေါ်တဲကြီးတောင်းနဲ့တွဲဖို့လို့ပွဲမဲ့စရာခေပေကြဆိုရလားခေပေကြပါစို့ကျိုးစားကြစို့ညီလေးဒါကြောင့်မလို့ကြီးကျိုးတည်လေးလက်ကိုဆိုတာအမှုပညာရဲ့အခြေခံပါဗျာမှန်လိုက်တာကောကြီးကျိုးတည်လေးလက်ကိုဆိုတာအမှုပညာရဲ့အခြေခံတရေမှန်စွာကျိုးစားပြီးအမျိုးသားရဲ့တာဝန်ဥထိတ်မှာပန်ဆင်လို့ညံပြီးတခွင်မှာချိတ်ညိတဲ့အောင်မွက်ခံမှုတသိမ့်နေဆန်းတဲ့ရွှေမွားရဲ့အငိတ်တပင်ငန်းဆိုတာဒီလိုပွင့Thank you.
ပါဗျာလူလည်းမသမီးရရင်မာတာပေါ့เนาะအတန်ကောင်းကောင်းယူချွမ်းလာတဲ့ကြည်ကြည်ဆွေဝင်ဦးကြည်ဒါလည်းဦးကြည်တန်းတော်အလိုမျိုးလိုင်းဝင်းတို့တင်းတယ်ထွန်းသိမ်းတို့ကြည်ကြည်ကျွန်တော်ညီကိုသုံးရဖို့ကြည်ပါဗျာတနေ့တော့မှာတနေ့စားတဲ့သောင်းသားသားဖာနေရဖို့ကြည်ကြည်ရင်ဟုတ်ပါတယ်ဦးကြည်ဟဲ့
เฮ้ยนี่เราไม่เอาเนี่ยนี่เราไม่เอาเนี่ยเราต้องจ่ายเราต้องจ่ายเฮ้ยอะไรรู้ไหมเราต้องจ่ายเราต้องจ่ายเอ๊ะเราต้องจ่ายเราต้องจ่ายเราต้องจ่ายทำไมวะเนี่ยบาปพิจารณ์เดี๋ยวสุดาไม่ดีบาร์เลยเราต้องจ่ายทำไมวะเนี่ยจะมาไม่ดูมาเลยเราเลวไหมเนาะอะไรมาเลยเราเลวบ้างอ่ะเอ็งว่าอย่าไปสับยานะปวดหัวมากกว่าไม่รู้เงี้ยอะไรตรงเนี้ยตาตาลิตาเอ้ยสมุดที่บ้านเลยอ่ะตรงนี้โอ้ว่าทำไมทุนเนี่ยจุ๊บทำ
ชื่อเมื่อล่ะคงเพียงชื่อลูกจีนเมียอ้าลงเจ้ามาเจ้านั่นน่ะพระทุกข์น่ะเจ้าสมมาสิชื่อยาสุนงาชื่อไปละสิโอเคดำมุสิวะเนี่ยมาพวกก้องจ๋อยติเซ้งเล่เต้เล่ชื่ออีมองนะลงนาเล่ชื่ออีวุยอะไรดีอ่ะละบ่ผิดเต้เน่น่ะบัวจีจ๋าน่ะอนาเรโคกัดเหรอวุยวุยอ่ะล่ะชื่ออีวุยเล่เต้เล่นะลงนาเล่มองจิเซ้งเล่ ได้ซ้อมมาบ่ฮะเข้าไปฉิ่งลาบ่เลยได้ซีวินเอ้ยลาบ่ได้ญาติกับยาลีมาตัวก็อ่ะมันลาอุละเปียน่ะบ่เอ๊ะมันน่ะญาติกับยาลีเปียลาบ่ญาติถ้าจังว่าจะชี้ลิ้นเนี่ยติดซ้อมมาเลยบ่รู้ลิ้นญาติกับยาลีมาเปียวเสียซื้อเนี่ยอุทุติยุสอมมีเล็กโคโอเวอร์สุญญะนันนี่ตะบ้าโมตุญญะนี่ กูล่ะร้องมาสุนีสัญญีเยมอลาวาดีดีบัวมามาป้องยาหีพี่ตะรองซาเลยคว่บเปี่ยวกิ้งใส่หนีว่าชื่อเปียงบ่พี่ล่ะเอ้าเนี่ยสุนะชื่อสิเนี่ยตรอตู่บ่เลยกูจะได้อ้าวมาแล้วเนี่ยเดี๋ยวเราตะเยมกินได้ ชวยยะดีซาบ่เนเนเนบัจจิราโกจิตะเตดูชวยยะนิหาลีนำเนสิเดกะเนเตดิพ่อเวดูปะดงลีเนมเนมดูปยาลีเนมเนมดูโลลาโกโกยูตะกอมตะกอมบาดิเลยบ่ล่ะทำไมตะกอมบาดิเลยบ่ล่ะยะกะมันมีละคงเนี่ยคู่เนี่ยยะจ๊ะ ย่าย่าผมย่าเนี่ยเอาดีกว่าดีลูกเขาว่าเอาลูกย่าเนาะเอาลูกอะไรกว่าสาวยอดที่ถ้าเด็กอ่ะเรื่องมันลงเนี่ยกว่าสาวยอดสอนยอดเราสาวก็ได้ไม่กัสสะพัฒนามีเราเนี่ยถ้าอย่างใดใดนุยยาที่มันมีเบี้ยอันเนี่ยใจอย่างไหนอันเนี่ยใช่ถ้าเดี๋ยวที่ใดมาท้าเนี่ยถ้าเดี๋ยวหนูสิใจอยากเอาหนูอยู่ตะมีอินาจุ่ยเด็ดเท่าเด็ดอะไรอย่างเงี้ยเออเดี๋ยวไรอ่ะมีอุ้มมีอินาจุ่ยเนี่ยเนาะเออ ไม่ยอมย้ายย้ายละจะพูดถ้าเราทำอะไรคุณพี่จะดูถ้าได้ทำอะไรจะไปต้องไปกองโจ้เดี๋ยวไปจะมีการดูคนใดใครจะช่วยพี่ช่วยใครจะพ่อเราไม่เชื่อหรือไงอะไรอย่าไปดูเลยช่วยวิ่งเลยช่วยวิ่งล่ะวิ่งเลยถามเยอะเลยมีอะไรเลยเอ๊ะไม่เอ๋อแต่มาดูนั่นเราคุ้มตั้งไปใช่ไหมไม่รู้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 
လေးတငယ်မရေမင်းကိုလေးတိုးတိုးလေးမင်းမဲဆောင်နေပါလေဟာဘုမကောင်းပါလို့လားပါငါကစားပြတော့မင်းမရေဟာမရဲလိုက်လေဘာမင်းမလဲမင်းမမလို့မင်းမခေါ်တာယောက်ျားယောက်ျားမင်းမမင်းမလေမင်းမမလို့မင်းမမင်းကလေးမင်းမပဲရွှေရင်ဝင်းဟာမင်းမထက်ထက်မဟုတ်မင်းမပဲအာနာလား
เจริญนาคินอะไรนะไม่มาไม่ออกเลยไม่ออกเลยจะไม่มาไล่ยังจะลิ้นเจ็บไม่ใช่แต่ไม่มาอ่านอะไรไม่ใครเต้นจีไม่ก็เรียกไม่มาไม่มาเลยไม่ไม่ไม่ได้ไม่เจริญสุขเลยช่วยยังไงคุณยังไงเดี๋ยวเราไปวางแล้วมันจะรู้ว่าวางมาเพื่ออะไรบุ๊คเจ้ามีอะไรเนี่ยช่วยเวียงเราเจ้าเนี่ยมันนี่เนี่ยจีวิลังก็รู้ไงเจ้าหนิงนี่เนี่ยการยืนนี่อะไรไม่ได้ทำไม่ทำ เอาอย่างนี้มาอย่างนี้น้องเขาเนี่ยมาสายุติงกิจกรรมอะไรมีพวกนี้เลยอะไรพวกนี้เลยชิมลิ้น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 ลิ
ရွှေလေးလားရွှေလေးဟာအဲ့လိုလှပါတဲ့ရွှေလေးကိုတွေ့လို့ရှိရင်ကိုကြီးညင်းရဲ့ရင်ထဲမှာဟောဒီဘဝတစ်ချောင်းတန်ရာတစ်ခုလုံးမှာရွှေလေးနဲ့လက်တွဲခြင်းနဲ့အကြောင်းလေးကိုရဲ့တက်တည်ပြလိုက်ရှင်ပြန်ပါလေတန်ရာဆွေချစ်တာလေကြီးလက်ကဘာတော်ကြီးနန်းနေရလဲမသိဘူးဟိုရှေ့ငပိကျင်နဲ့စားပြီးတော့လေလက်ပြောင်းမစိဘူးဟောငပိတော့နဲ့စားလို့လားအမလေးနမလေးစေကြီးဒါငပိနဲ့မဟုတ်လောက်ဘူးထင်နေတော့ကြီးကိုရတကယ်ချစ်တာလားဟောဒီသံဃာလျှောက်လို့မှရွှေရဲ့ဟုတ်လက်ကလေးကိုတွဲပြီးတော့ကြီးအလမအရာကြီးပါလားအဲ့ဒါရွှေလေးကားကားညံ့လို့ရောက်နေတာဟောကားကားညံ့လို့ရောက်နာပြောပါလားကိုကြီးအောင်ဖွက်လို့ဖိမပါဘာလေးဒါငပိနဲ့မဟုတ်တာတော့သိကြတယ်ဘာမှမသိညံ့မှမသိနဲ့ရွှေရဲ့ကိုကြီးတကယ်ချစ်တာလားကိုကြီးရလေရွှေကြီးကြီးဝင်းလက်ကမိုးရလည်းရှည်လိုက်လားဟင်ရွှေမမရလေငငယ်လေးညာချင်းဝေးမိမလားလဲဝေးမိမလားလို့လိုက်ထားတာ။အော်အဲ့ဒါကြောင့်လား။အမလေးရွှေရေကိုကြီးရဘောရှောက်လုံးဝအေးရွှေ။ရွှေ။ဒီချိုင်းရလုံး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 လေးတရားပါရင်လည်းဘူးကြောင့်လားမသိဘူး။အဲ့ဒါကိညာနာပေါက်နေတာ။အာကိညာနာပေါက်တာ။အော်ညောင်သမီးစင်နေပြီးလေတော့တန်နေလားမသိဘူးရွှေရေ။ကိုကြီးသေးကားကိုလိုက်ဖို့မယ်။အေးရွှေရိုလေကိုကြီးကိုโอ้ดีโลล่ะช่วยอยู่ดิกูอ่ะนั้นฉิดอฉินั้นมา3รอบฉิดมาเออฮัลโหลฮัลโหลฉิดฮัลโหลอายายาก็โดนแล้วก็เจอไอ้กิญญาณน่ะปอกตาสุอะน่ะช่วยเว้ยโหลจินโลล่ะโหลจินน่ะบ่เมียนตะแกโหลจินล่ะตะแกโหลจินน่ะโหลจินง่ะเปียวไปลาเปียวไปเหมะโหลลูกบ่าเออโหลจินตะแกโหลจินน่ะกระเหมียช่วยเว้ยโหลกระเหมียย่าเบยโคพี่บ่าง่ะโดดไอ้โคตัวมาလက်ကနာမကနာမင်းရဲ့ဘာပတ်တယ်လို့လဲဒီလိုကြီးလားအမှတ်တရမြဲလွတ်လွတ်တယ်ကွာလေမြတ်ရွှေရင်လည်းမလွတ်ချင်ဘူးလားမပြောပါနဲ့မပြောဘူးကွာပြောပါဟုတ်စီချင်းလို့ပြောပါအင်းရွှေရင်လည်းရရင်ဘယ်ကိုခိုးပြေးမလဲငါကြီးတော်ကြီးအင်းခိုးပြေးပါငါကြီးတော်ကြီးကဆုံးသွားပါပြီငါလည်းလိုက်မယ်ဒါမလိုက်ဘူးမလိုက်ဘူးမလိုက်ဘူးကိုကတေဝါကြီးမလိုက်ဘူးဟေးဒီမှာရေရွှေရင်လေးပြောနိုင်လားခိုးလေးအော်ပြောတယ်ဗျာပြောတယ်ဗျာကြည့်ပါဦးကိုညညရဲ့ဟိုပြိတ္တရီကလေကိုညညလို့ပြတာကိုကြည့်တဝမ်းမနဲ့ရှင်နေတတ်ကြတယ်အေးဗျာအားလုံးနဲ့မငါဘာလို့မှမသနာကိုမမပါအောင်ငါတော်တော်သနာနေတယ်ဟုတ်လေပွဲလာကြည့်နေသူ့ဒူးကောင်းကိုသူစိတ်မချလို့ဖြစ်နေတာလေကိုဒီဒူးကောင်းရဲ့ဘာလို့ကလာဖြုတ်သွားမှာမအကြောက်ရတာလေကြည့်တော့ဒ
ดูเขาอยู่ใช่ไหมชาวกัวได้ยังดูเขาตุ้มยาเผาตัวมาเจ้าหนุ่มเราไม่ติดที่นี่นะอาม่าบุกเนี่ยนะบ้ามาเผาใจมันดูเนาะมาเลยอะไรกูยิ่งใหญ่ก็เลยเบลอมาเรียวเว้นเราเราอาบายกันนะบ้ามาฮ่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 าช่วยยิ้มพี่ใหญ่
ကိုညညရဲ့ဥရှေတို့ဥဝိုင်းချေရဲ့ဟိုကိုစီကိုစီဘောနော်ချစ်တဲ့ပြိတ္တတွေရှိကြမယ်ထင်တာပဲဟာရှိတာဗောဥတို့ရောက်တာဆိုအာရဥညညရဲ့ဥညညကြီးနဲ့ပြောပြောဟုတ်တာဟုတ်နာလေဥညညကြီးဥညညကြီးနဲ့နှလုံးနှလုံးမနေတာအမအကြီးရနေပြီဟာလူမညီမနဲ့နှလုံးညီမနဲ့ငါ့ကိုတွေ့မလားလေနှလုံးညီမနဲ့ငါ့ကိုတွေ့မလားလေအော်လေလူရှင်တော်တွေကိုကိုစီကိုစီချစ်တဲ့ပြိတ္တတွေရှိတယ်လို့ဟိုရွှေကြီးကိုလည်းချစ်တဲ့ပြိတ္တရှိတာမသိဟုတ်ပါရှိမှာဗောရွှေကြီးချစ်တဲ့တွေရှိရမှာဗောအဲ့ဒါမေးကြည့်ပါဘလို့မေးကြည့်ရမှာလဲသိချင်လို့ပါဆိုမေးကြည့်လိုက်ဗောဘလို့မေးရမှာလဲလို့မဆက်နဲ့မေးလိုက်ဟာမဆက်နဲ့မေးလဲဘလို့ကဘာနဲ့မေးလို့တေချာမေးလိုက်တေချာမေးလိုက်တေချာခေါ်ကြည့်လိုက်ကိုရီလို့ကိုရီညာဒူးတယ်တေချာခေါ်ကိုရီနိုင်ဦးကိုရီညာကိုရီနိုင်ဦးနဲ့နေကြည့်ရတွေ့ပြမှာခက်ခေါ်တော့ကိုရီညာကိုရီညာကိုရီညာကိုရီပြကိုရီပြကိုရီပြလက်ပရိုစီကုတ်ထာနူနာဘောကပြောင်းလို့ခေါ်တာရွှေရည်ချစ်တဲ့ပြိတ္တကိုပြောနေတာရှိလားမရှိလားသမီးရွှေရည်သိကြလို့ဟာရွှေရည်ချစ်တဲ့ပြိတ္တရှိတာဗောရွှေရည်ကိုချစ်တဲ့ပြိတ္တရှိတယ်မလားမထူးကြဘူးမရှိတယ်တဲ့ကြာကြာဟောကြာကြာရွှေရည်ကိုချစ်တဲ့ပြိတ္တရှိလားရွှေရည်ကိုချစ်လားချစ်ပါတယ်ဟိုနာပဲမြေကရှည်စိုးကနေရှည်စိုးကနေကြည့်ရှည်စိုးကကြည့်သူ့ကြည့်တော့ကွာမစုံနေဘူးချစ်ပါတယ်သူ့ကြည့်တော့ကွာမစုံနေဘူးချစ်ပါတယ်ဟမ်ပဲမြေကောင်မှရှိပါတယ်လေ။ဒီလိုပြောနေခုမှခုမှဘိုးဘွားကြီးသာခေါ်လာတာ။ဟောတယောက်ကရှိတော့ပြောလိုက်ပြီ။အဲဒီကကရုလေးကိုဖားလာချပြီးတိုင်းလေ။ကျင်းယူရှိတဲ့ပိတ္တရှိတာပေါ့။ကိုကြီးတို့ရှိတဲ့ပိတ္တရှိလို့ရွှေကြီးလေးကိုလည်းရှိတဲ့ပိတ္တတွေအများကြီးရှိတာပေါ့။တကယ်ရှိတာလား။တကယ်ရှိတာ။ဟောသမီးကသိရင်ဘယ်နှမှာကြည့်နေကြလဲမသိဘူးရွှေကြီးရှိတဲ့ပိတ္တက။ကဲရွှေကြီးပိတ္တဘယ်နှမှာရှိလဲ။ရွှေကြီးပိတ္တရှိတယ်ဆိုလို့ရှိရင်ရွှေကြီးရှိတဲ့သူရှိရင်လက်ခုပ်ကိုရွှေကြီးနဲ့တစ်ချက်မှုပြပါ။เออชุยเนี่ยแต่เฉ็ดแท้ตัวน่ะมวยซูกว่าดิโหชุยชื่อตัวงาติดเลยติดแล้วแม่มาหมดตัวแซ่บๆหมดมาเลยติดอ่ะแม่แม่ลงเนี่ยปิ้วๆๆเนี่ยแม่ลงนี่เนี่ยเนี่ยปิ้วติดเลยกูก็ส่งมาล่ะกูก็ส่งมาကောင်းတဲ့နေရာကြီးပေါ့မလို့ဘယ်နဲ့မှဆက်မသိဘူးတကယ်ပါရွှေရည်ဝင်းချစ်သူကတကယ်စပေးလေးကအလဲခွဲလေးနဲ့အဲနှခမ်းလေးနဲ့မျက်လုံးလေးကလက်တပတ်တာလေးနဲ့ရွှေရည်ဝင်းချစ်သူမှန်းသိအောင်လဲပေးလေးမော့တယ်အဲနည်းနည်းမော့တယ်ဟာလည်းမဟုတ်ဘူးဇက်ကုံမမဆွဲချိုးချနေတယ်အပြောကမဆိုကုန်နဲ့သမီးသားသမီးကိုဒါလေးတွေကကျွန်တော်တို့ကမောင်မောင်မောင်မလေးဟုတ်တယ်ဇက်ကုံရောက်မှမင်းသမီးနဲ့လူရှင်တော်ဆိုတာလက်ကလေးကိုင်းနဲ့ပခုံးလေးကိုင်းနဲ့မဲစီလေးကိုင်းနဲ့ကျွန်တော်တို့ကတော့တော်တော်လေးစားတာပါလေ။ဟမ်။ဘာလို့မလဲ။ဒါကငါမကြိုက်ဘူး။ဘောက်တာက။ဒါကလိုက်။ဟုတ်တယ်။ဟုတ်တယ်။တော့ငါမကြိုက်ဘူးဒါမလို့။ဒီလိုမကြိုက်ဘူး။ကြီးစရာပြောရရိုးတက်တယ်။မောင်နဲ့နှမသားနဲ့ပြီးကိုနှမလေးတွေသဘောထားတယ်လေပြောတယ်။ဒီမြက်တက်လုံးပြန်ရိုးတက်တယ်ပဲ။ကိုထွက်လာပြီးပြီ။လက်ကလေးဒီလိုခံရတာနဲ့အခုံးလေးဒီလိုဖက်တာနဲ့ဒီလိုဆိုတော့ဒါမင်းကောင်းတယ်လား။ကိုနှမလေးတွေသဘောထားတယ်ပြီးအခုထွက်လာရင်လက်ကလေးခံတဲ့အခုံးလေးဖက်တဲ့ဒီလိုဆိုတော့ဒါမင်းကောင်းတယ်လား။အခုငါရှိမှလည်းမလို့ငါမကြိုက်ဘူးကွာမင်းငါပြောရတာဒီတော့မင်းဒီလိုလေးဒီလိုဆိုတော့ဟာမင်းကောင်းလားငါမကောင်းနေကောင်းနေတယ်အဲ့တူကူတူကနဲ့သူဖြစ်တာတော့ဘောနဲ့ပါဦးလေမင်းလည်းမြန်မန္တလေးထုံးမှုကြတာဝယ်မစားဘူးနိုင်ပြီဒါကိုခွေနေမှရောက်တာနော်သမီးရဲ့နော်ခရီးဟေးဒါကြောင့်မို့လေဒီဖွဲ့ထဲမှာဟိုသမီးကလေစမ်းစစ်ကြည့်နေသူတို့ချစ်တဲ့လူပါလားဟုတ်ပါတော့ဗောဟိုတကယ်ကြည့်ကြည့်နေလို့ခုဘက်ကကောင်းကြီးတော့ကလေးမျိုးလုံးကြီးကမယိုးသားဘူးကြီးလားအေးမယိုးသားအကျဉ်းနာမျိုးလုံးလေးနဲ့ကြည့်ရအကျဉ်းနာမျိုးလုံးဆိုတာဘယ်မျိုးလို့ဒီမျိုးလုံးမျိုးလေးကိုလဲခေစားကြည့်ပါတိတ်တစ်ဖက်ကျဆုတစ်ဖက်လေဟုတ်တယ်ဟိုဘက်ကရွှေဝင်းရင်ရနေတော့ဒီဘက်ကကိုငင်းချင်းရမျိုးလုံးကြီးနဲ့လှမ်းလှမ်းကြည့်နေတာခင်ဗျမယိုးဟမ်အဲ့ညလုံးကအဲခင်ဗျမျိုးလုံးကမယိုးခင်ဗျအတော်ဝါဖြစ်မှာအောက်တော့ဝပြရခင်ဗျကောင်းကောင်းမလေးကခင်ဗျားဘက်ကိုပါကျင်သားဗျဟုတ်လားခင်ဗျကောင်းမလေးကခင်ဗျားပါကျင်သားခင်ဗျားမဟာလို့ခင်ဗျကောင်းမလေးကစိတ်ပါကျင်နေငါခုမပြောလို့စကားပြောကြရှင်းရှင်းပြောပါငါနားမလို့ခလေးဆိုဘယ်တိမလဲဦးရဲ့သားလေဦးညညရေမင်းတမီးကိုလေအဲ့ကောင်လေးကလေတိလားဟိုမျက်လုံးကြီးစွတ်သွယ်နေတာဟုတ်လားတန်ရုပ်စီမျက်လုံးကြီးစွတ်သွယ်နေတာလားသူ့ကြည့်ပြီးတော့တမီးကလေတစ်ချိန်လုံးကတမီးရဲ့ချစ်သူကိုသတိရတယ်ဟုတ်လားတမီးရဲ့ချစ်သူကလည်းဆင်းရဲဝင်နေအဲ့လိုမျိုးလေတန်ရုပ်စီမျက်လုံးကြီးစွတ်သွယ်နေတဲ့ချစ်သူအကြအေးပါအေးပါအေးပါဒါချစ်ဆိုတာမျက်စိကသာဟုတ်တော့ပေါ့ဒါကြောင့်မလို့တမီးရဲ့ချစ်သူကိုသတိရတဲ့အနေနဲ့အသေးတွေမှာဒီလေးရှိနေတယ်ဆိုတဲ့အကြောင်းအချင်းချင်းနဲ့ပြောချင်တယ်ရှင်ဘယ်လိုပြောချင်တာလဲအသေးတွေကမောင်းလို့ပြောလိုက်စမ်းမြာI'm not afraid to die.
ဒီမြောက်ပင်ကစားဒီမြောက်ပင်ကစားဒီထဲမှာတတိယဘာပတ်စံနေကံပေါ်သားဘာပတ်စံနေထုတ်လာခဲ့တာအဲ့ဒါတရားသိနေပတ်စံနေပတ်စံနေပတ်စံနေတတိယချမ်းတာလေအားချမ်းတာလားဘောရမုံမှာကားကားစီမန်းလေးမှာတိုင်ကားလို့တခုမှမပြတ်မကြည့်ဘူးအပြည့်လို့တူအောင်မှာမဟုတ်လားဒီစူးကြီးအမမင်းညီမတတိယပြန်လာတယ်လီဗီရှင်းနဲ့ကြည့်မဟာဒီတယ်လီဗီရှင်းမှာညီဖို့လည်းတော်ပဲနေနေအားတော်ပဲအကိုကြီးကူညီတောင်းလာလားကားလို့ပ
ဒီမှာကြည့်လိုက်ဟာတီးပြီးပါလားအဲတစ်ခေတ်ကဘောသားဘာနေပတ်စံနေစုထားတာများတော့ဒီလိုတယ်လီဗီရှင်းကြီးကိုဝင်နေတာဟာပိုင်နေကွာအဲတရေနောက်ကိုမင်းလည်းပတ်စံရရင်ကဘောသားဘာမှာစုပတ်စံနေအာကဘောသားဘာအတိရစုမှာစမတ်ကြသွားโอเคအချင်းနေကောင်းတယ်ကိုအဖြစ်ဖြစ်သွားကျွန်တော်ကိုအခုရှိလာအရေးကြီးလို့ဘာလို့အခုရှိလာအကူကြီးလေးဖို့တောင်းနေလို့အကူကြီးဟုတ်တယ်ဘာလို့ဒီလိုကွာဟိုကျွန်တော်ဒီနေ့ကျွန်တော်ကောင်မလေးဆိုချိန်ထားတယ်ကွာအဲဆိုကောင်မလေးကျွန်တော်တွတ်ကြည့်လို့သွားပါလားဗျာဖြစ်တယ်ကျွန်တော်ဟိုပစုလည်းနောက်ငါကြီးဒီပစုတဲ့လေဟိုမိပစီမြက်မင်းတော့လည်းရတာပဲဟုတ်ပါဒီမှာချစ်သူလို့မှာပစုအဟောင်းကြီးဝင်မှာအတော့နေသေးလေးဟာနေမကျုံမှာဒုက္ခပါပဲကွာတော့မကျုံရရတယ်သူတစ်ဖက်တော့ကူညီရတာကွာဝါသနာပါပြရရရမိပစုချွတ်လိုက်ဒီပစုကွာဟာကိုဟုတ်ကျွန်တော်ပစုချွတ်လို့မရဘူးဘာမှမအောင်ခဲ့ကိုအကိုချွတ်အာငါလည်းလည်းဘာမှမအောင်ဘာမှမအောင်လည်းဒီပစုကိုဘယ်လိုလုပ်ပြီးငါချွတ်ပေးမလဲအမေကဟာကိုလည်းညံချင်းလွယ်လွယ်လေးဗျာအမေလည်းဘာပေါ့ငါလည်းဘာမှဒီပစုတော့ဘယ်လိုလုပ်လဲမလဲလေရောက်သေးရှိတယ်မလားအေးစိမညံကြည့်အုံတော့ရှိလဲလို့ရတယ်လှုပ်လဲမလဲမင်းရလားဟာအကူလိုလိုလေးကိုခက်နေတာဗျာလှုပ်လို့မလားအကူကပစိုးလေးကိုဟာပြီးထိုင်းနေလဲအကူပစိုးလေးကိုကျွန်တော်ဝင်မယ်ပြီးကျွန်တော်ပစိုးကျွန်တော်ချွတ်ချမယ်ကျွန်တော်ပစိုးကိုကိုယ်ဝုတ်ပြီးထွက်သွားလိုက်အဲ့တော့ကိုပစိုးကျွန်တော်ဝုတ်ပြီးသားကျန်အကူလည်းကျွန်တော်ပစိုးစုဝုတ်ပြီးသားဖြစ်ဟာဟုတ်ပြီငါပစိုးတွေတာလီဟာတာပြည်တဲ့ဟုတ်ဝင်အဲ့ပစိုးချွတ်ချတာဒါကငါဝုတ်ပြီးထွက်သွားရင်အဲ့ဒီပစိုးကငါစီကိုပါလာဒါပဲပစိုးကမိစီပဲကျန်နေခဲ့ဟာအမလီကွာအုံနောက်ကရွှေချထားဖို့ကောင်းတယ်အုံနောက်ပိုင်နေမလားကံမောစားကမမီးကိုမန်နေရာခတ်โอเคအကောမစိုးလေးဟာတာမင်းကြီးလေးကြည့်တော့ဝင်အောင်ကြောင်းဟမ်အာစင်းသားနေရာလေပစိုးတော့ဝင်လေဝင်မမယ်ဝင်မမယ်ဟာဘာဖြစ်ပြန်လဲဝင်လေဝင်တော့ဝင်မယ်လို့ပဲဟာဒါပေမဲ့မဝင်မရဲ့ဖြစ်နေလို့အောင်တော့ဝေအမတ်တဲ့ဝင်လာမလားအဲ့လိုမင်းလမ်းလမ်းကြည့်တော့ငါဖြတ်တယ်ဘောဘူးမင်းမကြည့်ကြအမတ်တဲ့ဒီလိုနောက်ပြန်လေးဒီလိုဝင်လိုက်လဲရလာတယ်မင်းလမ်းလမ်းကြည့်တော့ငါလက်နာကူတာဘောဘူးအမတ်တဲ့ဝင်လာမလားအမတ်တဲ့လေးမလားโอเคမြန်ပါတယ်ကွာအမတ်တဲ့ဒီပါပြီးအဖျားလေးကိုတက်နေတာလေဘယ်ပြားနေပြီလဲချီမအဖျားလေးကိုတက်နေတာလေကွာတိပါပြီကွာချီမလို့ချီမလို့ပြောလားခင်ဗျာစကားချီမအဖျားလေးကိုတက်နေတာတည်ရောပေါ့ကွာချီမအဖျားလေးကိုမြတ်အကိုပဲမတ်တမဲဝင်စို့တဲ့ဘောလုံးကန်တိုင်းနဲ့ချီသေးချီသေးကျွတ်သွားလို့ကွာဒီမှာနားနေမြတ်ရမ်းသက်တက်နေတာနားတော့ကွာချီသေးလည်းကျွတ်ကျွတ်ပေါ့ပြောစီပြောစီပြီးတဲနေတာပြီးတဲနေတာအေးဟုတ်ပါလေပြီးတဲအမတ်တမဲဖြည်းဖြည်းချက်တာကွာချီတော့ကိုတက်နေပြီနားလေကွာကောင်းမလေးနဲ့ကောင်းမလေးချင်းနဲ့ဆန္ဒဆော့သွားလို့ကွာဒါလေးကိုโอเคအေးဟုတ်ပြီရည်ရည်ဆင်းပြီဟမ်ချောင်းမစုံးတယ်လေ။ပြင်မလို့ကလည်းခိုင်းစိုးပါဘာလို့ဒီပစိုးလေးရောက်ချောင်းစိုးလဲ။ရေးကြနေလို့ပါကွာ။ရေးကြကြမကြကြချောင်းကပြင်မစိုးဒီပစိုးလေးမှမစိုးနဲ့။ဘာမှမသိညာမှမသိနေ။အင်းကောင်။စိုးခိုင်းလေးစိုးပြင်မစိုး။ဒီကဝါစိုး။ခိုင်းလေးစိုးရတယ်အသက်ပါပါတော့စိုးလဲ။စိုး။ကိုမီးသွားလို့ကိုသိရုံနဲ့မကလို့ခိုင်းလေးကိုမမှုဆေးလေးပါတည်ခိုင်းအသက်ပါပါတော့စိုး။စိုးခိုင်းစိုး။စိုးကိုစိုး။ကျန်နေလား။ဟုတ်ပြီ။ကိုစိုး။ပစိုးလေးကမှချောင်းစိုးရတယ်ခင်ဗျာ။ကောင်းသွားပြီဆိုလက်ကြံလေးပါဟာလက်ကြံချောင်းကလက်ကြံရှိတယ်အမတ်တမဲဘူးဟာအမတ်တမဲလည်းမရဘူးပစိုးလည်းငါသေးရဲ့မင်းတိတိဆန်နေမှာချွတ်ပစိုးပစိုးချွတ်လိုက်ရပြီရကုန်လားဟာလဲရပြီနောက်မှကြီးနေတယ်ငါသိပါတယ်ငါလှုပ်တော့ပါတယ်မြင်သားနေသားမှာဩအတော့လက်ပြိုင်နဲ့တူးနေပြီဟာဘယ်လိုလုပ်ပါမလို့ကောင်းကျော်လန်းကိုလည်းအောက်ကွာလေဗျာခင်ဗျာဘယ်လိုလုပ်ပါလဲမင်းလဲလိုလိုလေးကိုခက်နေတာကိုယ်ကခဲရနေဝင်လိုက်တယ်ခဲနေတော့လေအဲ့လိုပြောရလားမြေစောစီစီကအာအေးဟုတ်ပြီဟုတ်ပြီကိုကြီးမာဆိုတဲ့ကြီးလေးအာဒါဆိုပြီးနေကိစ္စကိုတက်တယ်ရပြီဟုတ်ပြီလိုလိုလေးနဲ့ခက်အဲ့ကြီးလေးမင်းထွက်လိုက်တော့โอเคအာတို့ကကိုယ်စီမာလေဗျာအဲ့ဟုတ်သားလေငါထွက်ရမှာလေကိုတို့ကဟုတ်ပြီကိုထွက်မယ်ထွက်လေထွက်လေထွက်လေဟာကောင်းကျော်ဟာလေကန်းနန်းနဲ့လွတ်မယ်မထင်ဘူးဟာဘာမလို့မှာမင်းဒူကောင်းနဲ့ငါနှာခေါင်းနဲ့ထိသွားရင်ငါဤွားမယ်ဟုတ်လေနောက်ကနေထွက်မယ်ရတယ်ဘုရားကိုလည်းကိုယ့်အနေကိုကြည့်ချောင်းမယ်ငါနှာခေါင်းနာသွားမှာဆိုလို့ထွက်မယ်โอเคဘာရဲ့လဲမင်းရစလိုက်လားမင်းကမင်းကအောက်ကိုရောက်မှအကြီးကိစ္စလုပ်ရလားကောမင်းကဘယ်အမှတ်တမဲ့မလို့လားမတ်မတ်မတ်ပါဘာမေးအောက်ကိုရမ်းမလို့လို့ပါလားမေးအကိုကသူ့ရင်ချင်းသွားတယ်လို့သူကလည်းထွက်နှုတ်ဆက်မှာဗျာထွက်နှုတ်ဆက်မှာငါထုတ်ဆက်ကြရလားကြောင်ကြာအဲ့ဘုံမကျေဘူးပြောဦးမကျေနဲ့မကျေနဲ့အသက်လုံးမကျေနဲ့အဲ့ကိုအမှားပါလေကွာငါပြီးတာငါပြီးရောင်းကိစ္စပါအမှားသူပြီးရောင်းကိစ္စဟုတ်တယ်ဘူးဒီနာငါပြီးရောင်းနေအောင်ဆုံးနေတာပဲအမှားကဘေးနဲ့ထွက်
ကဲဒီလိုလားခရရပြီးနေကြတာဘုန်းကြီးလက်ရှောက်ခဲ့ခရရပြပြပဲချင်းပြန်လာမှာအာတနိုင်မလို့ရောက်လာခဲ့ပဲခဲ့ဘယ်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 
အဆွေဝဲကျွန်တော်ရှင်းတာဘယ်တော့ကြာပြီဟာလေသူနာငါနဲ့ညီရကြာပြီတော့လေသုံးဖို့ရှိသေးကောင်မလေးဟုတ်လေမဆိုင်ဘူးဘလူးမမတည့်ငါတို့တက်တက်ကလေးချင်းတဲ့အချစ်ကိုငါတို့လာယူမင်းခွေးနဲ့ဟုတ်လေကိုယ်လည်းမပြောနဲ့ကိုယ်လည်းမင်းလည်းမပြောနဲ့မင်းဟုတ်လေကိုယ်ဘလူးမတော့ဘာလို့ကွနမေကဒီကောင်မလေးပဲလို့ယူဆိုပဲချွတ်ချွတ်ဆူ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 ငါကောင်မဒီလည်းမလို့လည်းမရွှေဝေးရငါချစ်တူလို့နေပြီဘာသာလဲဆွေးနေငါတော့တော့မရှိနေဘူးလားအေးကြီးကိုဘာလို့ကျွန်တော်ကြာလို့ကြာမသားငါကတော့ဆိုင်လဲပါဘာလို့ကိုကောင်မကိုကောင်မအပြေဝမ်းမေမေကိုဝင်သွားမေအများခင်းသွားမေအေးငါအေးတယ်မင်းမျက်နာသေးသေးလေးနဲ့ငါလက်တရားကြီးကြီးတစ်ချက်လည်းမကဘူးနှစ်ချက်လည်းမထိုးတော့ဘူးမြို့တစ်ချက်ခွဲတော့ဘူးကတော့နားတယ်ဟုတ်လေဘာလဲဒီကောင်ကလည်းပြောပြနေလို့ရွှေဝဲနေတယ်မရှိနဲ့ဘယ်တော့ကြာနေလဲဆာဘူးငါနဲ့ရွှေဝဲနဲ့ညီရကြာရွှေလာလို့လည်းမသွားဘူးလက်မပါလက်မပါလည်းမသွားဘူးသူမင်းမင်းပြစ်တယ်မလုပ်နဲ့ပြစ်ဘူးဒီကောင်ကလည်းလူပဲမဆက်တော့ဘူးလူမင်းရောဟုတ်လားပြောပြမင်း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 ကောင်းတော့ဗျာအမိုင်းပါပါကောက်ကောက်ဖြစ်နေနေကောက်ဖြစ်ကောက်ဖြစ်ကောက်အဲ့ဒီအိမ်မှန်ကိုယ်ကောက်ကောက်ဖြစ်နေဒီပြန်လိုက်တော့ဒုက္ခပဲကွာဆလွေဖလာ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 အားလည်းချော်လီဖလာဖလာဆလွေဆိုတာအုတ်ခဲပေါ့ကြာတာဖလာဖလာဆိုတာဘွယ်ထဲကြတယ်ဗျာကိုလေလောက်ကိုချုပ်တယ်နည်းနည်းကောင်ကောက်ပါကောက်ကောင်ကောက်ကောင်ကောက်ဂိမ်းဘာလဲဂိမ်းကအဲ့ပြောနေတဲ့ခွေးကောင်းသွားတူတယ်မင်းရဲ့အေးနဲ့ခွေးကောင်းတယ်ခဏတော့စဉ်းကြည့်ဖို့ကောင်းတယ်ဗျာဒီပြန်လာလို့တယ်လီဗီဇင်ကြည့်မယ်ဆိုတော့ဒီကဘာရုပ်မှမထင်ဘူးဘာသမတ်ထွက်မလဲတက်တယ်တယ်လို့လောလောအကုန်လုံးပြုံးမှာအကုန်လုံးပြုံးမှာဟုတ်ပါပဲဟုတ်လားဒါလို့ပဲအမစင်းနေနေဖြစ်နေတယ်လုံးလုံးနေကြအကိုကြံမှမယ်ညီကြီးအားဒီမှာတည်ရနာအကိုပြောတဲ့စီစီတိုင်းလို့အားလုံးโอเคသွားမယ်တည်ရနာလားပြောပြပါဦးစောစောပြောပြီးရောရကွယ်မှတ်မိမလားတည်ဦးတထူကြီးတထူကြီးအေးကြမှာလားတည်ရမှာတည်စားပြောပိုင်နေဘောတော့မိုက်တယ်ဘောပြည်နေလို့ဟေးဝင်ရေးမိနေတယ်အကိုဘကကိုတောင်းပြီနော်အကပြည့်ပြည့်အလုံးကစီစီထားလိုက်ထေချာနော်မိဘကပြည့်ပြည့်ထေချာလားထေချာမယ်โอเคโอเคဟုတ်ပြီတော်မြန်တော်မြန်တော့ပေါ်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 ကောင်းကြောင်းကောင်းကြောင်းကောင်းကြောင်းတနေ့နေလို့တော့ကောင်းပါရဲ့နော်စိတ်ကြည့်တယ်ညာတနေ့ဘာဖြုတ်လိုက်အရင်ပြေဘူးဟုတ်နော်ဟုတ်နေနေကျော်ငါပို့လို့ဆိုင်အခုလက်မခံတော့ဘူးတဲ့ဆရာတနေ့ဘာတွေပို့လို့လဲပို့တယ်မရဟုတ်ပို့တယ်မရနေနေရပို့လို့ရမလားမရတနေ့တော့မရှိဘူးလေမပြေဖတ်တဲ့ပစ္စည်းတွေပေါ့ငါပြေဖတ်တဲ့ပစ္စည်းစိတ်ကြည့်တယ်လုံလည်းလိုက်အရင်ပြေဘူးဖျောက်ညာမောလာရမပြေမြဲဟုတ်ပါဘူးကော်ဖီတော့ပါတယ်ကော်ဖီကော်ဖီပြောတာကဲသွားဟိုတနေ့ကော်ဖီပြောတာကိစ္စမရှိဘူးမအိမ်မှာနိုးစီကုန်းနေဟမ်နိုးစီမရှိဘူးအေးကြီးကဘူးတစ်ထက်哦別再了咯大爺爺你無徹底三將一將了是了徹底搞叫我不弄的好吧弄不去去那下來了徹底徹底到去了到呀徹底到去巴不弄的就我會搶我會帶給你吃掉給你哎呦弄你就吃米挑背徹底到去就挑背好了吃不咱不弄好吧走不散我跟他爹不散我弄弄你走 OK AND 也是來到過來了走 AND 也該上來不油啊油啊來油啊你來叫不弄我吃掉了啊ဟုတ်ရအောင်ပြန်မနေနဲ့အားယူမယ်စိတ်အားလုံးပန်းပြင်မယ်ဒေသလေးဒေသဒေသဟုတ်ရရရပြီဟုတ်ဒေသလေးကဘောလေးတို့ဟောဒီတော့ငါတော့သူများရဲ့မှာအမှားဖြစ်တယ်မလို့ပါဘူးဟောဘောလေးမျိုးဒေသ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 ဒေ
哎呀，老油没，等一下嘛，真的嘞，不留人家了，直接装嘛，一表情嘞。哦，哎，哎呀，比较，哎，哎呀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 ，哎
ဟုတ်ဟုတ်စီတေရဲကောင်းတယ်ကွာဟဲ့ဒီစတေရှိုးစတေရှိုးဟာတကယ်တကယ်စတေရှိုးဟာဒီမယ်ဟဲ့ဘာလို့ပြောရလဲဟုတ်ဟုတ်ဟိုကကြာဦးတော်ဟာဟိုတီလီဖုန်ပြောပါစေဟိုတော်မလားဒါပြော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 စတေရှိုးနော်စတေရှိုးစတေရှိုးလာမယ်ဟဲ့ဦးတော်ဦးတော်မာလာလို့ပြောပါ ဒီလိုတရားကိုဒီလမလားလို့ဟောပလာတဲ့အကြည့်ထဲတာဟောပလာအကြည့်ရတာလားပြီးတော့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 ပြီးရင်းစရင်းများကိုကြီးညာပါတော့မယ်ရှင်ငကြင်းကောင်းရှင်ပြည့်ကြဆိုင်ကောင်းပါဘောဟာဒါကြီးပြောတာနွားလေးတကောင်တည်ဆုံးမှုတည်ရင်တရင်စုံလင်မှာတောင်တကောင်မျိုးရှိကမ်းလမ်းပေါ်တွင်နွားလေးတကောင်တည်ဆုံးနေရာသက်ဆိုင်ရာတာဝန်ရှိလူကြီးများကလကောင်းနွားအမတင်ငါရွေးဖြတ်ကြည်ရာနွားအတွင်းမှာအမဲသား
ဟုတ်လို့ညာငွားတရားအမဲသားမြတ်ဘာရမှာတော့တချို့ကခွေးသားရည်နဲ့ရောတယ်လို့ဟုတ်ရောမှာကြောက်လို့ဒါဖမ်းမှာကြောက်လို့နော်အေးပြီးရောညောကလာပါမျိုးဇမ်းမြင်စဲဆေးကြီးအတွင်း၌ရက်ဆက်သောအမျိုးသမီးကြီးတဦးကြောင့်မုံလာဦးစင်စင်မှာချင်ပန်းဖြစ်သွားခြင်းပါကြည့်တော့ဟဲ့တန်တိုက်ခြင်းလို့ပြောလို့တောင်းကလာပါမျိုးဆက်နေရကွတိရိယရန်လိုင်းစီအိမ်တိန်တွင်ယမန်နှင့်ညတကောင်ရန်ကျော်အချိန်၌အိမ်တွင်တိုက်ပွဲဖြစ်ပွားရာတိုက်ပွဲမှာအလွန်ပြင်းထန်သဖြင့်ဂရင်ကျိုး၏ခြေနှောင်ကျိုးများပြတ်ကျသွားပါသည်တောင်းဝင်းရှိလူကြီးများကြိုးစားရှာဖွေပါသော်လည်းခေါင်းရမ်းမှနာအောင်သည်ယနေ့အတိုင်းရှာမတွေ့ညတိပြပြောင်းလာနေမသိဘူးတော့ပြင်းထန်တာဟေးရန်ကုန်မြို့35လမ်း3တက်တိုက်ပေါ်တက်တွင်ပျော်မြူးနေသောပရစ်တကောင်အားပကြေရိုကားမှဝင်တိုက်ခြင်းဟေးဟေးအကောပရစ်ကိုပကြေရိုကိုတိုက်နေပေါ့ဟောကနေအရှင်နဲ့ခုံတိုက်တယ်ဩခုံတိုက်လာပြီးရေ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 ာပရစ်မှာပေါင်ကျိုးအသားသဖြင့်ဝက်ရှော့တို့ပို့လိုက်ရပြီးပကြေရိုကားမှဆေးရုံတို့အတွေးလူနာဖြင့်တင်ပို့လိုက်ရကြောင်းသတင်းရရှိပါသည်ဟေးပရစ်ကိုဆေးရုံပို့ရမှာလေကားဝက်ရှော့ပို့ရမှာလေအရင်နားကြလို့လို့ဟာဟိုကနောက်နောက်ဒီခေါင်းတော်ပို့တော့ကြည့်တောင်ကြီးမြို့ကံမောစာဖလားဘောလုံးပြိုင်ပွဲတွင်အာကစားသမားများရှင်ပြိုင်ကစားကြရာတကောကူမရှိဖြင့်တရေကြသွားပါသည်တကောကူမရှိတရေကြမလားအကြောင်းမှာဘောလုံးဝက်လာကြည့်သောရှမ်းပြူပြူလေးများငင်းမိသောကြောင့်တရေကြသွားခြင်းဖြစ်ပါသည်ဟောဆီဒီကိစ္စပါလေနော်တကယ်တော့မြို့တစ်စေးအတွင်း၌ငားယောင်းနေသောအမျိုးသမီးကြီးနှစ်ဦးနေရာလူချင်းစကားများ၍ရံဖြစ်ကြရာတဦးမှဒေါသကိုမထိန်နိုင်ပဲခေါင်းအားပိတ်တလေးနဲ့ထုတ်လိုက်သဖြင့်နေရာတွင်ပွေချပြီးတည်ဆုံးသွားပါသည်တနာစရာကောင်းလိုက်ကြကွာတည်ဆုံးသူမှငခုဖြစ်ပါသည်ဘူးတရားမဟုတ်ဘူးလားမင်းရနဲ့မားမှာဆိုရင်ပြီးရောပြီးရောပြီးရောမိလောင်မှုသတင်းအဲရေးတယ်လားကြီးမြန်မာနိုင်ငံရှိမြို့တစ်မြို့တွင်မိလောင်မှုဖြစ်ပွားရာမိသားရဲဘော်များအချိန်မီရောက်ရှိလာပါသောကြောင့်မိငင်တော်ဤတရက်ကွယ်လုံးပြကြသွားပါသည်အကြောင်းမှာလမ်းအကျဉ်းတွေကဝင်လို့မရသောကြောင့်ဖြစ်ပါသည်ရှင်၎င်းပြများအလဟတာမဖြစ်စေရန်အိုးတိုက်ပွဲပြလုပ်ရအရန်မိသားတက်ဖို့ရန်ပုံငွေဖြင့်ရောင်းချလိုက်ကြောင်းသတင်းရရှိပါသည်ရှင်ပြရမှာသာဒီဝိုင်းဒီဘောမိုးလေဝသအထူးသတင်းအေးကြီးတယ်စိတ်ဝင်စားတယ်မိုးယွမ်းယွမ်းမမယွမ်းမယွမ်းဘူးသိကြတော့ခီးဝေချင်ဝေမိုးချင်မွေဘူးဘာဖြစ်လဲဘာရောယွမ်းရောင်နှုံးနဲ့ဖြစ်ပါသည်ရောင်နှုံးပြေရောင်နှုံးပြေနားကြလို့လားရောင်နှုံးပြေပြောတာဟောရောင်နှုံးပြေဒါဘာလဲဘောရကဘောရကကလေးတွေစောပြီးထုတ်ကြတာခလေးတွေဟာလားအေးပြီးညီမပင်လေပင်တွင်ဖုံးတစ်ထောင်းနောက်ထားနေပါသည်သူငယ်မှာတိုင်းနေပေါ့တိုင်းနေညီမဘောမှာပါတဲ့ဖုံးပြီးလေးတက်ပြီးထောင်းထောင်းထားတယ်ဟောအေးပင်လေပင်လေတို့အတွက်တက်ခတ်နေသောဆိုင်ကလုံးမုန်တိုင်းသည်အရှိမအနောက်အနောက်မှတောင်မှမြောက်သို့ရေရှားရာထိုဆိုင်ကလုံးမုန်တိုင်းသည်ရေရှားစရာမရှိသဖြင့်ကောင်းမြေမောသို့တက်သွားပြီးသည်ဂျာမဲပင်ကောင်းလေးသို့ဆုတ်ခနဲ့ဝင်သွားခြင်းဗဂျာမဲတော့ဖင်ကောင်းကျယ်ပြီလေဒီလိုရင်တရင်ညောင်းကိုကျင်ညာလို့ပြီးပါပြီရှင်ကျမချမ်းသာလာမှုကြပါစေဆုံးပါဆုံးကောင်းရောဒီနေ့ကတင်းချာတဲ့ပုံမှာငါကြီးကထွက်သွားသလိုလေသူလည်းဟိုအညောင်းပြေညာပြေလမ်းလေးပါလေဆေးလျှောက်တာအေးငါလျှောက်တာလားပြီးရောဘာရောအစ်ကိုကောင်းလာပြီကွာ။ဘာလဲစီ။ငယ်မင်းကြီးရဲ့ရှင်မဝအင်းကြီး။ဟာအင်းကြီးတွေကွာ။ဟာအင်းကြီးကလည်းတည်းရ။ငယ်မင်းကျော်။စင်းစင်းငင်းချမ်းနေ။ဟာစင်းစင်းငင်းချမ်း။ဒီစင်းငင်းချမ်းနေ။နာမည်ကြီးပဲ။ကိုသားရေးပြီးပြန်မဲမှာအဲ့ဒါဒန်သိရတာလား။ခွေလေးခွေလေး။ကိုကနာမည်ကြီးလား။အေး။ဟဲ့ငယ်ကြီးနဲ့အင်းကြီးကိုဖွက်လိုက်စား။ငယ်ကြီးမယ်။ငယ်ကြီးမယ်။ပြန်လာတော့။ပြန်လာတယ်။အေးငယ်ကနာမည်လေးဟေး။ဘုရားလေးရော။ကိုသားကဦးတော်မှာ။ပြီးရောပြီးရော။ငယ်ကနာမည်ဟေး။မောင်တော်လာလို့တရားမကြည့်ရင်မိအောင်ကိုဝေး
จ้าเนี่ยเล่นเนี่ยเผามือจ้าบาสิ
ရှင်မွာခေဘော်တိတ်တောင်းနဲ့တွဲဖက်တို့ကွမ်မစီယာတကုတ်ညတဲ့အမှုပညာပြေကစတင်ကြပါစို့လားမလေးညပါဗျာရှင်လူပညာရှင်ရဲ့ချမ်းမှတ်ခဲ့တဲ့တမစီရွရအစင်လာမပြောက်ပြရထိတင်ကြီးရှေးထုံးလည်းမပင်နဲ့ဈေးထုံးလည်းမလွယ်နဲ့ဆိုတာကားလေးတို့ပေါ့ဗျာဟုတ်ကဲ့ညမဆိုင်ပညာရှင်ဖာရံကိုစိတ်မစိမ့်စန်းနေရမှာမင်းခိုင်ရှုမွာခေဘော်တိတ်တောင်းနဲ့တွဲဖက်တို့ကွမ်မစီယာတကုတ်ညတဲ့အ
မြတ်တရားလေးအနုပညာရတ္တသဘင်္ဂံဆိုတော့ဒီလိုရှုစားကြပါစို့Thank you.
Thank you.
ုးစီရှုွယ်ဒီတက်ဆက်လို့အဲ့မမဗျာတတဆွဲတံကတော့တဆွဲအမခန္ဓာမရပါဗျာဟုတ်ကဲ့ဗျာပြရဝါစပြရဝါစပြိတ္တမြေနဲ့ချစ်ခင်ကိုရဲ့နှုတ်ခွဆက်တံကိုရေးပြဆက်ပြို့ညီရတောင်းလားမိတ်ဆက်ပြရမယ်ဗျာအေးဒါကြောင့်အတားကိစ္စနဲ့ခိုင်းရင်လားငါပြင်စကောင်းကြီးကောင်းကြီးငါဗျာပြည့်စီပါဗျာကောင်းကြီးငါဗျာပြည့်စီတဲ့သမီးရောလေးမြို့ရမြအနာမယ်လားဟုတ်ကဲ့ဗျာဒါကြောင့်အတားကိစ္စနဲ့ခိုင်းရင်လားငါပြင်စကောင်းကြီးကြည်ရွှေချိုးချိုးဗရဏီခင်လို့ဆိုတော့ပါတဲ့ညတီလာပြို့ရေနမနမကောင်းကြော်စည်းလာတာလေ။အဲ၊ကိုညဉ့်ညဉ့်ရ
ไม่เอาเสียมาก็ไม่เอาเสีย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 ไม่เอาเสียม
อเมียเปียวบ่ยะโซไข่นี้เจียจนเอามาเผยมูตองท้องลูกอันนี้ไทมันตะพูดละเลไตลูกเป็ดกระดิ่งซอทุ่งขึ้นเดี๋ยวมาดูซั่วเตะไล่ซั่วเตะไล่ตุ๊กบ่ามีเปียวเนี่ยล่ะคาละมาใช่มั้ยใช่ใช่ชิซาไปจ้ะเนาะกูนี่สิลูกจิมิเนี่ยนี่มีบ่ามะหูตะมีเลตะกูเนี่ยตีดากะฮ่อดิสิมิหมอกะนี่สิแจ้งตาจีกูนี่แจ้งมาจีนี่ปี่สงมาสิบรุ้งมาชวยจาไปลูกอเมียแท้ท่าวละชวยแล้นไหนมาสิลูกอเสมเต้ลูกชุ่มหมอเสมิหมอกะนี่สุ
ไม่มาหมาลูกอ่ะก็เนี่ยมีเอาแล้วปิดไม่ได้มาเอาเมียเนี่ยหลูจินเนี่ยก็บ่ก็ดิมันน่ะสู้เราไม่สอดะอาชีจิอ่ะถ่าบ่ล่ะอะไรล่ะเราแลตาลูกนี่ถ่าแม่ลูกอ่ะก็ดิถ่าลูกอ่ะเราตาลูกถ่าดิปิดอ่ะบ่ตะเกลอสู้ดิบาดิมันลาอู้สอตาลูกอ่ะถ่าดิไม่เอาถ้าไม่เอาตาลูกอ่ะถ่ามันลูกอ่ะถ้ามันลูกอ่ะถ่ามันปิดถ่าดิบ่รู้ตัวมันเลยถ่าดิไม่ต้อยมีงับพี่บ่อันนี้โอ้อะไรมีอ่ะช่างดูเองก็มี
Kau sih dia kau ni. Abang dia. Okay. Semua abang aja. Eh, ngah suri suaji ni balik, kiri ni balik, sah ni balik. Macam ni macam amal dua puluh lagi ada. Emu yang ni siapa? Abu eh, kau siapa? Jauh lah eh. Jauh bi mana? Jauh kan bi mana? Ada yang suri yang lain mana ni suri lain lah. Kita mana pun ni semua lain lah. Kau ni kau macam dia. เอ็งก็เนี่ยการรู้เราบ่เนี่ยยี่ตาเนี่ยเนี่ยด่าจนเราเสียงนั้นน่ะด้วยอะไรรู้ตัวบ่ครับเสียงนั้นก็ด้วยเสียงรู้ล่ะบ่เข้ามาล่ะบ่เลยตีไม่ได้มาไม่มีอะไรเลยพี่ตาเลยเสียชาตาบ่คุณเนี่ยเค้าเนี่ยตีไม่ได้บ่ล่ะอืมนี่มันก้าวมาอุ๊ยสิมาเฮ้ยตาไปแล้วบ่งั้นสุจิอ่ะตู้สิมาตะตะยอมมีงั้นกูนี่มาดิยินคิดกันสิรู้สิล่ะตะมีด้วยมีบ่มาชิดิมีลิบานี่ดอมยายินโนเมชวยนี่สิโนเมชวยนี่ปยาโนเนาะ ไม่เป็นไรเดี๋ยวหนูชิงกันไปเลยอ่าไอ้เจ้ามันมีตะมีอารมณ์อะไรมาดูมีตะมีเจ้าแต่มันมีเลยสิพลาดเปลี่ยนเลยมันมีอยู่แล้วเจ้าไม่เป็นไรมีสินะเลยพลาดเปลี่ยนเนี่ยพลาดอีหลอกเปลี่ยนตัวมันงาหนูไปด่าย้อนหน้าเราก็ยังสินะมันสินะเลยเปลี่ยนผ่านด้วยเจ้าเลยอ่ะเนี่ยงาหนูอ่ะแท้หนูเดียวกว่าป้าหนูอย่างนั้นตรงนั้นเลยเอ้ยเมียป้าหนูอ่ะไอ้เมียเนี่ยตะมีอติเสียเมียเสียจ้าเสียอยู่ที่บ้านกันเนี่ยตะมีอุน
Thank you.
sing long do sing do le pa li ma nya yi nya chi di do mi nya yu ti si shui mu si ne ta shi a we to le nya yi shui le pya ne lu tu lu tu su ge do mi shui ti yu chi lai ba le mu le ma le ma le ni ra a sa do ga pyo ga pyo ga tu sa chi ကောင်းပါလားကောင်းပါလေကောင်းပါလားအရန်ကလေအဲ့တော့အငိမ့်ကလာပြင်မန်းနေဘာလို့ရောင်းလဲဆိုတော့အဲကုမ္ပဏီထောင်းမယ်ဘာကုမ္ပဏီထောင်းလဲဆိုတော့ရုပ်ရှင်ကုမ္ပဏီထောင်းမယ်ရုပ်ရှင်ကုမ္ပဏီအသစ်ကုမ္ပဏီရဲ့အမိကပြုတ်ပြုတ်ပြုံးကုမ္ပဏီကဒါရိုက်တာဖို့ဖို့လို့ဆိုတာပဲဟောအဲ့တော့ကုမ္ပဏီအသစ်ဆိုတော့မင်းသားအသစ်လိုတယ်မင်းသားအသစ်ကိုဘယ်လိုဖွင့်ကောင်းလဲတင်းစားတွေ
ကျွန်တော်မင်းသားကျွန်တော်မင်းသားလို့ပြောတယ်ဟုတ်ကျွန်တော်မင်းသားလို့ဒီဟုတ်ကျွန်တော်မင်းသားလားဟုတ်ပါစေဒါကြောင့်မင်းသားတယ်မှာဟိုမင်းသားတယောက်အလိုရှိရဆိုကျွန်တော်စာဖတ်လိုက်လေအော်မင်းပြရလားအကျွန်တော်တော်မျိုးလေးပြောလိုက်ပါဟုတ်လားဟုတ်ကဲ့မင်းနာမည်ကျွန်တော်နာမည်ကကောင်းကျော်လို့ခေါ်ပါတယ်ကောင်းကျော်ဟုတ်ကဲ့ကောင်းကျော်ကခခေငါခရန်တိတော်ရှိပါလဲဆရာမင်းရဲ့အရက်ကခရန်ပြင်တော်ပ
ya, balik hari biar tak dia so. Biar sudah selesai, ha sudah tewe, tewe sudah kena dah. Tadi ya sudah tahun ni, kena dah tahun ni je. Dolar juga, kena dolar juga lah. Balik biar nak ni, main nama ni lah. Main siapa aje ni biar. Siapa aje ni, ah jangan macam siapa aje. Kalau tu sama. Ha, yang mana tahun ni? Hong Wei lah, Ye ni. วุ้ยนี่กว่าวุ้ยนี่กว่าเจ้ามาเนี่ยมันไอ้ยีนี่พี่พี่เนี่ยซีโอเนี่ยเอาแท้มามาสุดยอดนี่โอเคดิกูได้ตัวน้องมาสุดโอเคซีวายก็ตัวจ้าพี่โอเคมีโยชิเดี๋ยวสอนเรื่องมาสอนมีเล่นอะไรมึงไปสิล่ะอาจารย์น้องไม่เล่นเลยบ่จุนยาตะคู่ลงกันยากนะยากบ่เสียเอ้ากูไหนมาเจ้าสุภาษิตพี่เนี่ยจ่อเฮียจุนยาสุนอลุบยาอู้จ่อเฮ้จ่อเนี่ยอู้ยากเลยเสียเสียได้ยากจริงเนาะลุบยาอู้จ่อจ่อน้าตัวจ้าเล่น
coffee was the tea or you coffee gong. Coffee was a coffee gong, eh? Not a man coffee gong, eh? Chef, you don't have to be a man. Okay, Gamma made the lamb of Lossy Missions on Saturday. Okay, yeah. Meo, I got Kulokami, I said Kulokami. Okay, yeah. Look at me, Asia. Me come my little Sabi me. Okay. Come my little meal, Sabi and Bibi. Okay. I saw them, meal, come my little, no one chibu. Okay. I saw the clear job, Mekansa and Mina, you did. Oh, come around, meal, zoo in Harimina, you did. Okay. Mekansa Mina, you did. Oh, my little, you got a baby, come on, my little, Jamajabu, Jamu, South Babylon. Okay, Mekansa, yeah, no, yeah, I'm going to check out. Now, are we ready for 4321 action? Okay, Sabi me. Yeah, media was up. Happy, I saw. She was my long chin. ข้าซ้อมไม่น่าอยู่ได้ไม่น่าข้าซ้อมไม่ทําอยู่ข้าซ้อมเฮ้ยโกทุกข์เหรอวะแต่ไม่อมูลเลยซ้อมลงมาเนี่ยฮะล่ะโอ้ใช่ไอ้อูเนี่ยมันก็ไม่ร้องไม่บ่ล่ะเว้ยเนี่ยอ้าวโตทุกข์เหรอวะเดี๋ยวก็อยู่อูมาเนี่ยไม่รู้เนี่ยกว่าเนาะบุรีมาอูมาตัวเนี่ยเนี่ยไม่เต็มจิไม่เอาหรอกเว้ยใช่ป่ะเนี่ยจิไม่เอาเนาะรู้ไอ้เนี่ยเสียเต็มไม่รู้อย่างเลยพัฒนาไม่ชิวเราซ้อมไอเดียทุกข์ซ้ําๆมั้
ဟုတ်ချစ်သူတွေကဒီမိကောင်ကြောင့်ကိုရှိမှာတွဲသွားပြီ။ဩအဲ့ဒီတွဲလဲမြင်ဒီတွဲကိုကမျက်စိစဆုံးမြင်ပြီးတဲ့ခါမှာကိုကအညာကိုငါကြီးစားလေးသူများတော့ပါသွားပါလားဆိုတဲ့ခံစားရပောက်ကွဲတဲ့မျက်နှာမျိုးလေးပောက်ကွဲမျက်နှာရတယ်နော်ဟုတ်ပါဗျာ ready ဆာမင်5 4 3 2 1 action တွဲပြီးအောင်ပါလေဟာဘယ်လိုဝင်လဲဟာပါသွားပြီငါကိုစိုးဟာပါသွားပြီဟာခံစားပြီဟာသွားပြီငါချစ်နေဆုံးဆုံးသွားပြီခံစားမင်းဟုတ်ပြီကမ္ဘာယူရတယ်မင်းဟုတ်ပြီဟေးနော်ကျန်လို့ခံစားရတော့ညစ်ချရလားဆရာဝင်းချုပ်တဲ့ကအဲ့ဝယ်ဆရာခံစားရတယ်ဆရာအဲ့လိုအော်ပါရီမြုပ်နေရဲကွာအော်ပါရီငါပြိုက်ပြီဆရာတင်ပါဆရာဟုတ်ကဲ့ဆရာတင်လို့ရနော်ဟုတ်ကဲ့မင်းသားနာမည်ကောင်းကျော်ဟုတ်ကဲ့ဆရာကောင်းကျော်ကျွန်တော်မင်းသားဖြစ်ရှင်နေကျွန်တော်ရွေချယ်လေးဆရာအေးဒါတို့သိချင်းနေဟုတ်ကဲ့ဆရာကျွန်တော်ရွေချယ်ကျွန်တော်မင်းသားဖြစ်ရှင်နေရွေချယ်အမှန်တကြီးပါပါဆရာဟုတ်ပြီကျွန်တော်မင်းသားဖြစ်ရှင်နေကျွန်တော်မင်းသားနာမည်ကြီးတော့ပတ်သက်ချမ်းသာမှုမလို့ဒါတို့ကျော်ရုပ်ရှင်မင်းသားအကယ်ဒမီကယ်မီရုပ်ရှင်ကျွန်တော်မလို့ဘာလို့ကျွန်တော်အဓိကအရေးကြီးတာကျွန်တော်မင်းသမီးလေးကိုလက်ကလေးပဲခံရခံရအခုလည်းပဲပို့ရပို့ရဘာလေးပဲဖဲ့ရဖဲ့ရကျွန်တော်ဒီကိစ္စအော်ကျွန်တော်ဒါပဲဆရာအော်အော်ရွေချက်ကြီးမားရွေဘလောက်ကိုကိုဆရာကျွန်တော်စိုက်ထုတ်မယ်ဆရာကျွန်တော်ဒီကိစ္စပဲရွေချက်ကြီးမားရယ်နော်ကျွန်တော်ဖုံးသက်သက်ပဲအေးရုပ်ကြီးပါလေအကုပ်ပါလေအေးရကူနော်အတင်းပြသဘောကြပါလေဟုတ်ကဲ့ဆရာတော့ဖုံးသက်သက်ဟုတ်ကဲ့ဖုံးမယ်ရမယ်မင်းနိုင်ရမယ်ကောင်းကျော်ဒီကအသားပေးလို့ကောင်းကျော်အနာမေးကြမကောင်းဟုတ်ကဲ့ဆရာတနည်းနာနဲ့တလုံးစင်ဟုတ်ကဲ့ဆရာမင်းနာနာမည်ပေးရဲဆိုတာအတိတ်နာမည်နဲ့ရရချင်းပြဆရာနဲ့ကိန်းငါတွေ့ချက်ပြီးတော့ပေးရတယ်အမှန်နာပါဆရာမင်းနာနာမှာနာမည်ကြီးတယ်ရန်အောင်အတိတ်နာမည်နဲ့ရန်ကိုအောင်ချင်းကြောက်ရန်အောင်အမှန်နာပါအကယ်ဒမီလေးစုရတယ်ဟုတ်ကဲ့ရန်အောင်နဲ့ပြိုင်မဲ့မင်းသားရန်လုံးကိုဆရာရန်လုံးဆိုတာခွင်းနာမည်လေးဆရာမင်းသားရေကိုမင်းသားကိုခွင်းညံနိုင်မှာမလားကိုမင်းသားကိုခွင်းညံနိုင်တော့ခွင်းသိခါကြတာဗောမင်းသားသိခါကြတာဗောเอ็งนี่น่ะเด็กหาจ๋าบ่โอเคเมน่าเนี่ยมายันลงขอจิ๋มหน่อยเนาะยันลงเค้าเนี่ยยันลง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 ထိုင်ပါနော်မင်းသားရတော့မင်းသမီးရှာတယ်ဦးမင်းသမီးရေညတိလားသူကြောင်သမီးရေဇာဘောင်းသမီးသမီးအာကဲပြီကွာဟဲ့နော်ဒါကဒီကောင်ရေအချင်းလေးပို့ဖြစ်တယ်လူရှင်ဆွေတီချင်းလေးမဟုတ်ရသေးဘူးနော်ဟုတ်ကဲ့ဗျာအဲ့ဒါကြောင့်မို့လေးပါတီမမြရေးဆွေတီချင်းလေးသင်္ခါလူဦးအောင်ကရေးဖွဲ့တီကွန်ပျူတာကြီးဖြစ်ပါတယ်ဟုတ်တယ်ဒီမရေးငါတို့သက်စင်လို့မကြပါလားရှင်ကြားရင်လည်းဗျာမရနိုင်သူတွေမင်းမမြရင်ဆိုခဲ့တော့အလရှင်တချင်းကိုပြီနောက်ပခင်မှာပြုတ်ပြလို့မရနိုင်သူတွေမင်းမမြရင်ဆိုခဲ့တော့အလရှင်တချင်းကိုပြီမမိပါလေအပိုင်းတော့ချလိုက်တရှိဒိုင်မလဲစိတ်ချတချင်းကိုပြီနောက်ကခင်မှပြုတ်ပြလို့မရနိုင်ဘူးအမေမမြရဲ့သူကတော့ရှင်တချင်းကိုပြီဖတ်ပြီးပါသေးပိုင်းတော့ကြလိမ့်မရှိဒိုင်မလဲစိတ Dream me the love, dream me the love.
တို့ပေါင်းလို့လာပါခင်ဗျာကျူးစားကမှန်တီထွင်းလို့ညံပြီးတခွေတက်နေတိုးတယ်လို့ကျက်တီဖြစ်ဝေလျံမာစေကြောင့်စေနံမှာအနုလဆင်ကပြုံးပြော်ရမှုအကြောင်းနဲ့ရှုမဝအညိတဲ့ပင်မှအသုံးတော်ခံဆူတောင်းလိုက်ပါရဲ့ခင်ဗျာ